dan namo buddhaya teidan aya shimye na nai shi ja gung do ananda satya wala ananda tatwa do biyan khatai ngain ja ba si dodha khatai ngain ja ba si sinye khatai ngain si nalong seiwa ija ya si aung nai shi ja gung do Ewonji, Ananda Sajawala, Abe Bonda, Ananda Tadawadu, Biyan Kate Nyin Yabazi, Doda Kate Nyin Yabazi, Sinye Kate Nyin Yabazi, Nalong Seywa Ijan Yabazi, Ateya Nashi Jagondo, Tewonji, Ananda Sajawala, Ananda Nadyamadu, Biyan Kate Nyin Yabazi, Doda Kate Nyin Yabazi, Sinye Kate Nyin Yabazi, Nalong Seywa Ijan Yabazi, Yanni Chua Yau La Ja Gong Do, Gamami Sui Pao No Ne, Inem Ye Ide Da Duen Si Ja Gong Do, Nye Am Nye A Pao Kua Pao No Di Le, Bi Yan Kha Te Nyen Ya Ba Zi, Tho Da Kha Te Nyen Ya Ba Zi, Sin Ye Kha Te Nyen Ya Ba Zi, Na Long Se Wan E Chan Ya Ba Zi, Ta Du, Ta Du, ตาดูมามิเสียเมียชินทีนี้อภิธรรมปฐมสิ่งเนี่ยเอ่อ4เล่เนี่ยเนาะ4จิ๋นสิตัวบาบิอำมันเนาะโหอภิธรรมปฐมสิ่งที่5จิ๋นพี่อ่ะมาบาเอ่อดาใบแม้จมารู้ไอ้เนี่ยจมาก็มีเป็ดตัวได้คํามาสมัตรอิมโนซัวเลยไอ้ตรงอ่ะไล่ยะนี่บาดีเลยไล่ยะนี่ได้ด้วยจังสมัตรอิมโนซัวนี่พี่รอโหอ่ะพออภิธรรมเนี่ยปัดตะ ပြီးဓမ္မမှာအပိုင်းဘယ်နှပိုင်းရှိတယ်အဆင့်ဘယ်နှဆင့်ပူဇော်ရလဲအဲဒီထဲမှာပါတဲ့တရားလေးတွေကိုပူဇော်သွားတဲ့အတွက်ကြောင့်အဲကျမတို့ဒီပထမဆင့်ပတ်သက်လို့မပူဇော်လိုက်ရတဲ့အတွက်ကြောင့်အဲဒီနေ့ကိုအဲ၄ချိန်လို့ပဲမှတ်ယူထားပါတယ်မမေဆင်များဟုတ်ပါပြီเนาะဒါဆိုအတူတူဖြစ်သွားတာပေါ့အပြီးဓမ္မပထမဆင့်က၄ချိန်ဒုတိယဆင့်က၄ချိန်အဲတတိယဆင့်ကကြတော့ 9ချိန်ဖြစ်သွားတာပေါ့ဆက်မကြီးကကြာတာပြီးနေတယ်အချိန်ပို့ယူလိုက်တဲ့အတွက်ကြောင့်ဟုတ်ပါသလားရှင်ဟုတ်ပြီเนาะဒါဆိုလို့ရှင်ဓမ္မမိတ်ဆွေတို့ရှင်အပြီးဓမ္မပထမဆင့်နဲ့ပတ်သက်လို့เนาะအထူးလဲပြောနေစရာမလိုတော့ပါဘူးဒါပေမဲ့အဲကျမတို့ဒီသင်ခန်းစာလေးဆက်ဆက်လို့ရအောင်အဲဓမ္မမိတ်ဆွေတို့เนาะဒီဟိုပထမဆင့်မှာအပိုင်း၃ပိုင်းပါတယ်ဆိုတာလဲဓမ္မမိတ်ဆွေတို့သိပြီးပါပြီအ
က်စစ်တိတ်ကိုရောပြောင်းထားတာပါရှင်ဒါကိုပူဇော်ရမှာဖြစ်ပါတယ်အဲ့တော့အခုကျွန်မပူဇော်နေတဲ့အပိုင်းဒီအပိဓမ္မာပထမဆင့်စိတ်ပိုင်းဖြစ်ပါတယ်ဒီမမိတ်ဆွေများစိတ်ပိုင်းကိုပူဇော်တဲ့အခါမှာအဲပထမဦးဆုံးသောအပိဓမ္မာသမိုင်းကျောင်းကိုပူဇော်ရတယ်အဲအပိဓမ္မာသမိုင်းကျောင်းအောင်လေးကိုပူဇော်တော့မှဟောအဘိဓမ္မာဆိုတာဘာလို့သိခွင့်ရတယ်။အဲပြီးလို့ရှိရင်အဘိဓမ္မထတရား၅ပါးဆိုတာလည်းဗြဟ္မစ္စသိရတယ်။ပရမတ္ထတရား၄ပါးထဲမှာရောအဘိဓမ္မထတရား၅ပါးထဲမှာကောနော်ဘာတွေပါလဲဆိုရင်စိတ်စိတ်တသိယုတ်ဆိုတာပါတယ်ရှင်ဓမ္မမစ္စများအဲ့ဒါကိုဓမ္မမစ္စတို့သင်္ချိုကိုးပိုင်းထဲမှာပူဇော်ရမှာပါ။ဟုတ်ပြီနော်ဓမ္မမစ္စများအခုဓမ္မမစ္စတို့ရှင်ပရမတ္ထတရား၄ပါးထဲမှာလည်းပါတဲ့အဘိဓမ္မထတရားထဲမှာလည်းပါတဲ့ကျမတို့စိတ်ပိုင်းသင်ခန်းစာကိုလေ့လာနေတာဖြစ်ပါတယ်။ဘိုင်းသင်ခန်းစာကိုလေ့လာတဲ့အခါမှာဓမ္မမိတ်ဆွေတို့အမြဲတမ်းအဲတိကိုတိရမယ်စိတ်အမြီ6မျိုးကိုဘရောမှာဓမ္မမိတ်ဆွေတို့အမြဲအမှတ်ရနေအောင်ပါပေါ့နော်။အဝါပေါ့အမြဲအမှတ်နဲ့အနေအာကုံဆောင်တယ်လို့ခေါ်တာပေါ့နော်။အာကုံဆောင်တယ်ဆိုတာရွတ်ဆိုတာကိုပြောတာရှင့်အဲ့တော့ဓမ္မမိတ်ဆွေတို့အမြဲတမ်းရနေရပါမယ်။ဒါလေးရနေအနောက်ပိုင်းသင်္ကန်းစာတွေဆက်ဆက်ပြီးတော့အခက်အခဲနေသွားမှာပါ။အခုဆိုလေဒီသင်တန်းမှာပထမသင်တန်းတက်နေတဲ့ဓမ္မမိတ်ဆွေများပါမှာပါ။ပါတဲ့အခါမှာအခုဆိုစမိုင်းဒီအဘိဓမ္မာနဲ့ပူဇော်နေတာဖြစ်တဲ့
ဆီယမအတန်ပြောက်သွားပြီရှင်ဆီယမလိုင်းလိုင်းရကျသွားပြန်ဒီချိန်โอเคตําหมดมาเลยရှင်ไลน์จ๋าตั๋วลูกบาจ้าบาบีล่ะရှင်จ้าบาบีရှင်จ้าบาบีရှင်ครับครับไลน์จ๋าตั๋วลูกบาเนาะโอเคบาရှင်ဟုတ်အဲ့ဒါဆိုလို့ရှင်ညီမဆက်ပြီးတော့ပူဇော်ပေးပါမယ်ဒီအဘိဓမ္မာအကိုအစိတ်ပိုင်းကိုစပြီးတော့ပူဇော်တဲ့အခါမှာစိတ်အကျဉ်း89အကျဲ121ပါးဆိုတာကိုရှိတယ်ဆိုတာဓမ္မမင်းဆိုလို့သိပြီးသားပါအဲ့ဒီစိတ်တွေထဲမှာစိတ်တရဲ့အမိကို6မျိုးနဲ့ကျမတို့ကလည်လာကြရမှာဖြစ်ပါတယ်ဒါကြောင့်မို့သင်ခန်းစာလေးဆက်ဆက်ဖို့အတွက်ဓမ္မမင်းဆိုလို့ဒီစိတ်ပိုင်းရဲ့စာမျက်နှာ2လေးကိုကျေးဇူးပြုပြီးတော့ဖွင့်ပေးထားပါရှင်ကပ်ပြားထဲမှာလည်းပါပါတယ်မမင်းဆိုလို့လည်းပူဇော်ပြီးသားပါဒါပေမဲ့ထပ်ပေါ့နော်သင်ခန်းစာဆက်ဆက်ဖို့အတွက်ပူဇော်မှာဖြစ်ပါတယ်စိတ်အမိ6မျိုးရှိပါတယ်အကုသိုလ်စိတ်အာဟိစိတ်ကာမတောပနာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်လောကုတ္တရာစိတ်ဆိုပြီးတော့အမည်6မျိုးရှိပါတယ်အဲ့ဒီအာလုံးစုစုပေါင်းလိုက်ရင်စိတ်အကျဉ်း89အကျဲ121ပါးကိုအရေအတွက်နဲ့ပြောမယ်ဆိုရင်အကုသိုလ်စိတ်12ပါးအာဟိစိတ်18ပါကာမတောပနာစိတ်24ပါးရူပဝဆရာစိတ်15ပါးအရူပဝဆရာစိတ်12ပါးလောကုတ္တရာစိတ်အကျဉ်း10ပါးအကျယ်40ပါးဒါကြောင့်မို့စိတ်အကျဉ်း89ပါးအကျယ်121ပါးမှာအကျဉ်းအကျယ်ရှိသောစိတ်လို့ပြောရင်လောကုတ္တရာစိတ်ကိုပူဇော်တာပါရှင်အကျဉ်းအကျယ်မရှိသောစိတ်ကိုလောကီစိတ်လို့ပူဇော်တယ်ရှင်ဒါကြောင့်မို့စိတ်အကျဉ်း89အကျယ်121ပါးကိုနှစ်ပိုင်းခွဲမယ်ဆိုရင်လောကီစိတ်နဲ့လောကုတ္တရာစိတ်ပါလောကီစိတ်သည်အရေအတွက်အပြည့်81ပါးလောကုတ္တရာစိတ်သည်အရေအတွက်အပြည့်အကျဉ်း10ပါးအကျယ်40ပါးဖြစ်ပါတယ်ဓမ္မမိတ်ဆွေများဒါကိုလည်းအတူတူပူဇော်ခဲ့တဲ့အတွက်ကြောင့်ဓမ္မမိတ်ဆွေတို့သိပေးတာပါအဲ့ဒီအခါမှာဓမ္မမိတ်ဆွေတို့ကိုစိတ်တွေကိုထပ်ပြီးတော့ကာမဝေစရာစိတ်ဆိုပြီးတော့အဝစရာဘုံလေးမှာအဖြစ်များတဲ့เนาะဓာတ်တွေကိုကျမတို့ကပူဇော်ခဲ့တဲ့အခါမှာကာမဝဆရာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်လောကုတ္တရာစိတ်ဆိုပြီးတော့ကျမတို့လေ့လာရပါမယ်ရှင်ကာမဝဆရာစိတ်ကိုကျမတို့စပြီးတော့လေ့လာနေတဲ့ဖြစ်တဲ့အတွက်ကြောင့်ကာမဝဆရာစိတ်သည်အရေအတွက်အပြည့်54ပါးရှိပါတယ်ကာမဝဆရာစိတ်ထဲမှာ1 2 3ဆိုတဲ့အပိုင်း3ပိုင်းပါပါတယ်ဆโอเคရှင်ဝင်လို့မရဘူးဖုံးဆက်လာလို့ပြန်လဲဖြစ်ချနေလို့ပါเนาะမမဆွေများအဲ့တော့အဲကျမတို့ဒီအခုကာမဝဆရာစိတ်54ပါးကိုစပြီးတော့လေ့လာတာဖြစ်ပါတယ်အဲ့ဒါဒီကာမပုံမှာအများအားဖြင့်ဖြစ်သောစိတ်ကာမစိတ်ပြီးရင်ကာမရူပပုံမှာဖြစ်သောစိတ်ကိုလေ့လာရမယ်ပြီးရင်အရူပပုံမှာဖြစ်သောစိတ်များကိုကျမတို့လေ့လာရမယ်ပြီးတော့မှအဲဒီလောက3ပါးမှာလွတ်မြောက်တဲ့လောကုတ္တရာစိတ်ကိုလေ့လာမှာဖြစ်တဲ့အတွက်ကြောင့်အခုပထမဦးဆုံးကာမဝဆရာစိတ်54ပါးကိုစတင်ပြီးတော့လေ့လာတဲ့အခါမှာကာမဝဆရာစိတ်54ပါးမှာစိတ်အမည်3မျိုးပါပါတယ်ဓမ္မမိတ်ဆွေများရှင်နံပါတ်1အကုသိုလ်စိတ်12ပါးနံပါတ်2အဟိစိတ်78ပါးနံပါတ်3ကာမဝကာမတောပနာစိတ်24ပါးဟုတ်ပြီနော်အဲ့ဒီ3ခုသည်ကာမဝဆရာစိတ်54ပါးထဲမှာပါပါတယ်ရှင်အဲကိုစရာဖြိုးရှင်အပေါ်ပိုင်းလေးကိုကျေးဇူးပြုပြီးပြပေးပါနော်ဟုတ်ပြီရှင်အဲဒါဆိုရင်ပြန်ပြီးတော့ပူဇော်ပေးမယ်ကာမဝဆရာစိတ်54ပါးမှာအကုသိုလ်စိတ်က12ပါးအဟိစိတ်က78ပါးကာမတောပနာစိတ်က24ပါးစုစုပေါင်းလိုက်တော့ကာမဝဆရာစိတ်54ပါးဒါကိုကာမဝဆရာစိတ်54ပါးကိုအမည်3မျိုးနဲ့ပေါ်ပြသလိုကာမဝဆရာစိတ်54ပါးကိုအမည်2မျိုးနဲ့လည်းပေါ်ပြနိုင်တယ်ရှင်အမည်2မျိုးဆိုတာဘာလဲဆိုရင်အကုသိုလ်စိတ်12ပါးရယ်အဟိစိတ်78ပါးရယ်ပေါင်းလိုက်တဲ့အခါမှာစုစုပေါင်း30ရတယ်ရှင်အဲ့ဒီ30ကိုတော့အတော့ဘနာစိတ်လို့အမည်ပေးထားပါတယ်တော့ဘနာဆိုတာတင့်တယ်သောစိတ်ကောင်းမွန်သောစိတ်
အရှိကအလေးထည့်လိုက်တဲ့အတွက်ကြောင့်အတောဘနာဆိုတာမတင့်တယ်သောစိတ်မကောင်းမွန်သောစိတ်အဲ့ဒီအတောဘနာစိတ်30ပါးထဲမှာအကုသိုလ်စိတ်က12ပါးအဟိစိတ်က18ပါးပါတယ်ရှင်ဟုတ်ပြီနော်ဒါဆိုရင်ကျမအခုကာမဝဆရာစိတ်54ပါးကိုအမည်နှမျိုးနဲ့ပြောမယ်ဆိုရင်အတောပနာစိတ်က30ပါးနံပါတ်3ဖြစ်တဲ့ကာမတောပနာစိတ်က24ပါးစုစုပေါင်းလိုက်တော့ကာမဝဆရာစိတ်54ပါးဒါဆိုပြန်ပူဆော်ပေးမယ်ရှင်ကာမဝဆရာစိတ်54ပါးကိုအမည်3မျိုးနဲ့လည်းပူဆော်တယ်အမည်နှမျိုးနဲ့လည်းပူဆော်တယ်ကျမတက်ခပူဇော်နေတဲ့အကြောင်းရင်းဟာဓမ္မမိတ်ဆွေများဒီလိုင်းအခြေအနေရဝင်လိုက်ထွက်လိုက်တွေထွက်သွားလိုက်ပြန်ဝင်လာလိုက်တွေဖြစ်နေတဲ့အတွက်ကြောင့်ဓမ္မမိတ်ဆွေများလည်းတက်ခအာတိဝနထုံရအောင်ဝင်သွားထွက်သွားပြီးတော့မှပြန်ဝင်လို့မရသေးတဲ့ဓမ္မမိတ်ဆွေများလည်းသင်ခန်းစာဆက်ဆက်ရအောင်ကျမတက်ခပူဇော်ပေးနေတာပါရှင်ကာမဝဆရစိတ်54ပါးကိုအမည်3မျိုးစုစုပေါင်းမယ်ဆိုရင်အကုသိုလ်စိတ်က12ပါးအဟိစိတ်က18ပါးကာမတောပနာစိတ်က24ပါးဘောင်းကာမဝဆရာစိတ်54ပါးပြီးရင်ကာမဝဆရာစိတ်54ပါးကိုအမည်နှမျိုးနဲ့တွဲပြီးတော့ပူဇော်ရမယ်ဆိုလို့ရှိရင်အတောပနာစိတ်30ပါးအတောပနာစိတ်မှာအမည်1နဲ့အမည်2နဲ့ပါတယ်ဟုတ်တယ်နော်အတောပနာစိတ်က30ပါးကာမတောပနာစိတ်က24ပါးစုစုပေါင်းလိုက်တော့ကာမဝဆရာစိတ်54ပါးလောလောဆယ်သည်ဒီရက်ထဲမှာသင်္ကန်းစာများသည်ကျမကာမဝဆရာစိတ်54ပါးတဲ့ကအကုသိုလ်စိတ်12ပါးအဟိစိတ်18ပါးကာမတောပနာစိတ်24ပါးကိုပဲပူဇော်နေမှာပါရှင်ပြီးတော့မှဒီငါကာမဝဆရစိတ်54ပါးပြီးတော့မှကျမတို့ကရူပဝဆရစိတ်ကိုတက်ရမှာပါဟုတ်ပြီရှင်ဒါဆိုရင်ပထမဦးဆုံးကာမဝဆရစိတ်54ပါးတွေကနံပါတ်1စိတ်ဖြစ်တယ်အကုသိုလ်စိတ်12ပါးကိုကျမတို့လေ့လာဆဲဖြစ်ပါတယ်အကုသိုလ်စိတ်12ပါးဒီเนาะစုစုပေါင်း12ပါးရှိတယ်အဲ့ဒီမှာလောဘမှုစိတ်က10ပါးဒေါသမှုစိတ်က2ပါးမောဟမှုစိတ်ကနှစ်ပါစုစုပေါင်းအကုသိုလ်စိတ်12ပါမူလို့ရေးပေးထားပါတယ်မူဆိုတာမူလဆိုတာအကြောင်းဆိုတာဟေတုဆိုတာရေတောင်းမြစ်ကဲ့သို့ခိုင်မြဲသောဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်လောဘတွေခိုင်မြဲသောစိတ်ကိုလောဘမူလစိတ်လို့ခေါ်ရရှင်ဒေါသတွေခိုင်မြဲနေသောစိတ်ကိုဒေါသမူလစိတ်လို့ခေါ်ရရှင်မောဟတွေခိုင်မြဲနေသောစိတ်ကိုမောဟမူလစိတ်လို့ခေါ်တဲ့အခါမှာကျမတို့ဒီအကုသိုလ်စိတ်12ပါးကိုလေ့လာတဲ့အခါမှာလောဘမှုစိတ်က10ပါးဒေါသမှုစိတ်က2ပါးမောဟမှုစိတ်က2ပါးနဲ့ပူဇော်မှဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့ပူဇော်နေတာဒီစာမျက်နှာဟိုပေါ့နော်ဟိုလောဘမှုစိတ်10ပါးကိုစပြီးတော့ပူဇော်တဲ့အတွက်ကြောင့်မမိတ်ဆွေများရှင်စာမျက်နှာခုနှစ်ကိုကျေးဇူးပြုပြီးတော့ဖွင့်ပေးပါရှင်။စာမျက်နှာခုနှစ်စာမျက်နှာခုနှစ်မှာမမိတ်ဆွေများကျမတို့ဒီဝေလာယရနာအဘိဓမ္မာသင်တန်းဒီသင်္ကေတနဲ့စိတ်တွေကိုတရုပ်ဖော်တာဖြစ်ပါတယ်သင်္ကေတနဲ့စိတ်တွေကိုတရုပ်ဖော်တာဖြစ်တဲ့အတွက်ကြောင့်သင်္ကေတကိုသိဖို့သိရပါမယ်သင်္ကေတဒီဝေဒနာကိုကိုးစားပြုထားပါရှင်ဟုတ်ပြီနော်ဝေဒနာကိုကိုးစားပြုထားတဲ့ဖြစ်တဲ့သင်္ကေတဒီအာလုံးစုစုပေါင်း၅ပါးရှိပါတယ်ဝေဒနာလည်း၅ပါးရှိပါတယ်အပေါင်းသောမနတဝေဒနာစိတ်ချမ်းသာသောခံစားမှုညာဥချွန်ဒေါမနတဝေဒနာစိတ်ဆင်းရဲသောခံစားမှုအနှုတ်ဥပိ္ပခာဝေဒနာဝမ်းသာဝမ်းနည်းမဟုတ်သောခံစားမှုအိမ်ခေါင်မိုးဒုက္ခဝေဒနာကိုယ်ဆင်းရဲသောခံစားမှုဇီပုံဒုက္ခဝေဒနာစိတ်ဆင်းရဲကိုဆင်းရဲကိုချမ်းသာသောဒုက္ခကိုချမ်းသာသောခံစားမှုဗီယာကိုဆင်းရဲသောခံစားမှုဆိုပြီးတော့အဲ့ဒီဝေဒနာ၅ပါးကိုဓမ္မမိတ်ဆွေတို့ဒီခုနကအမည်၆ပါးနဲ့အမြဲတမ်းတွဲထားရမယ်ရှင်အဲ့လိုတွဲထားမှသာဓမ္မမိတ်ဆွေတို့ဒီသင်္ကေတလေးနဲ့မေခိုးမေးတဲ့အခါမှာသင်္ကေတလေးနဲ့မေခိုးဆိုတာကဆာမေးပွဲဖြေမှမဟုတ်ပါဘူးဓမ္မမိတ်ဆွေတို့ဒီအဘိဓမ္မာဆိုတာကိုစိတ်ကိုသိဖို့ပါကိုစိတ်ကိုကိုဆန်းစစ်ဖို့ပါရှင့်ကိုသိအောင်လုပ်တာပါရှင့်ကိုစိတ်ကိုသိရင်သူများစိတ်ကိုခံစားပေးနိုင်နေရှင့်
ဟုတ်ပြီနော်ဒါကြောင့်မို့ဓမ္မမိတ်ဆွေများကိုယ်စိတ်ကိုတရုတ်ဖို့ဖို့အတွက်ကျမတို့ကဘလို့စိတ်မျိုးတွေလဲဆိုတာသိဖို့အတွက်ဟဲ့ဒီသင်္ကေတလေးတွေကိုရအောင်ပူဆောင်ရတယ်ရှင်ဒါကြောင့်မို့သင်္ကေတလည်းမေ့လို့မရသလိုစိတ်အမြင်၆မျိုးကိုလည်းဘရောမှာမမေ့ထားကြရပါဘူးအမြဲတမ်းတွဲဆက်ပြီးတော့ပူဆောင်ထားရမယ်ဒါဆိုပြန်ပူဆောင်ပေးမယ်ရှင်အပေါင်းမြင်ရင်သောမနတဝေဒနာစိတ်ချမ်းသာသောခံစားမှုညာဥချွန်ဒေါမနတဝေဒနာစိတ်ဆင်းရဲသောခံစားမှုအနှုံဥပိ္ပခာဝေဒနာဝမ်းသာဝမ်းနည်းမဖြစ်သောခံစားမှုအိမ်ခေါမုဒုက္ခဝေဒနာကိုချမ်းသာသောခံစားမှုဇီပုံဒုက္ခဝေဒနာကိုဆင်းရဲသောခံစားမှုဒါဆိုရင်သင်္ကေတလေးတွေကိုသိပြီဆိုတော့ကျမတို့လောဘမှုစိတ်ကိုစတင်ဖို့အတွက်အကုသိုလ်စိတ်12ပါးကိုလေပူဇော်ပေးခဲ့ပြီအတိတ်ပဲတွေနဲ့တကွပူဇော်ပြီးတော့ဆံမျက်နှာခုနှစ်ကလေးကိုကြော်ပြော်ဆံမျက်နှာရှစ်ကိုဖွင့်ပါမယ်ရှင်မမေရှင်များဟုတ်ပြီရှင်ဆံမျက်နှာရှစ်မှာကျမတို့ဒီဆံမျက်နှာရှစ်ရဲ့ဘဲဘက်ကော်လံလေးရဲ့အောက်နားလေးမှာလောဘမှုစိတ်ရှစ်ပါးကိုစတင်ပြီးတော့ပူဇော်နေတာပါနော်အဲ့ဒီလောဘမှုစိတ်ရှစ်ပါးကိုသင်္ကေတဖြင့်ရေးပြခြင်းလောဘမှုစိတ်ရှစ်ပါးသင်္ကေတလေးတွေမကြည့်သေးပဲနဲ့ကျမတို့ဘာကိုအရင်ပူဇော်ခဲ့လဲဆိုရင်သင်္ကေတကိုအတိတ်ပဲနဲ့တွဲဖက်ပြီးတော့ပူဇော်ခဲ့တယ်ဟုတ်တယ်နော်အဲ့တော့ပထမဦးဆုံးသင်္ကေတအတိတ်ပဲဖွင့်ဆိုချက်များဆိုပြီးတော့ဟိုးအောက်ဆုံးမှာဆံမျက်နှာရှိရဲ့ဘေဘက်ကော်လံအောက်ဆုံးလေးမှာရှင်ဒီမှာလောဘရဲ့အတိတ်ပဲကိုပြောထားတယ်လောဘရဲ့အတိတ်ပဲအများကြီးပဲရှင်လောဘဆိုတာလောကီအာယုံကာမဂုဏ်လောကီအာယုံကာမဂုဏ်ဆိုရင်၅ပါးရှိတယ်အစင်းအတန်အနက်အရသာအတွေ့အထိပါဠိလိုပြောရင်ရူပါယုံတတ္တာယုံဂန္ဓာယုံရတ္တယုံပဋ္ဌပါယုံဟုတ်ပြီနော်မမေရှင်များအဲ့ဒီလောကီအာယုံကမ္မဂုဏ်တွေကိုလိုချင်မဲနှစ်သက်မဲတက်မဲမဲကန့်ညီတယ်အမြဲတမ်းလိုနေတာလောဘရှင်လောဘရဲ့အတိတ်ပဲလေးကိုလည်းသိထားရမယ်လောဘမူစိတ်ဆိုတာကျမတို့အခုခုဆိုမဲ့လောဘမူလဖြစ်သောစိတ်ပါရှင်ဟုတ်ပြီရှင်ပြီးရင်ဆံမျက်နှာရှိရဲ့ညာဘက်ကော်လံလေးကိုရောက်သွားပါပြီအပေါင်းသင်္ကေတလေးကိုပေးထားပါတယ်အပေါင်းသင်္ကေတလေးကိုအပေါင်းမြင်တာနဲ့ကျမတို့ဆံမျက်နှာခုနှစ်တုံးကဝေဒနာနဲ့ပူဇော်ရင်သောမနတဝေဒနာအခုဆိုကျမတို့ကစိတ်တွေကိုပူဇော်ရတော့မှရှင်စိတ်တွေကိုပူဇော်ရတော့မှဖြစ်တဲ့အတွက်ကြောင့်ဝေဒနာကိုဖျောက်ပြီးတော့စိတ်ကိုပူဇော်မယ်ဆိုရင်အပေါင်းသင်္ကေတလေးကိုမြင်လိုက်တာနဲ့သောမနတတဟဂုံဟုတ်ပြီနော်မမေရှင်များဒါကိုသိထားရအောင်သောမနတတဟဂုံအဲ့တော့သူ့ရဲ့အတိတ်ပဲဒီ highlight လေးလုပ်မယ်ဆိုရင်စိတ်ချမ်းသာသောခံစားမှုနဲ့အတူတကွပြီးရင်အနှုတ်သင်္ကေတလေးရှင်အနှုတ်သင်္ကေတလေးဒီစိတ်ပိုင်းကိုပူဇော်ပြီးဖြစ်တဲ့အတွက်ကြောင့်ဥပိ္ပခာတဟကိုအတိတ်ပဲဒီဝမ်းသာဝမ်းနည်းမဖြစ်သောခံစားမှုနဲ့အတူတကွဟုတ်ပြီနော်ရပြီနော်ပြီးရင်အဆက်ကလေးပေးထားပါတယ်ရှင်လောဘမှုမှာမမစ်ရိုးအခုကျမကလောဘမှုစိတ်ရှစ်ပါးကိုပူဇော်လိုက်လို့ရှိရင်အနောက်ကဒေါသမှုလည်းခဏလေးနဲ့ရသွားမယ်မောဟမှုလည်းခဏလေးနဲ့ရသွားမယ်ပြီးရင်ကာမတောပနာစိတ်24ပါးလေးလည်းခဏလေးနဲ့ရသွားမယ်ရှင်ဒါကြောင့်မို့လောဘမှုစိတ်ရှစ်ပါးကိုကျမကနော်ထပ်ခါထပ်ခါပူဇော်ပေးမယ်ရှင်ဟုတ်ပြီနော်ဒါဆိုရင်အဆက်ကလေးပါရင်ကျမတို့ကတန်ပယုံလို့သိရမယ်တံပယုတ်ဆိုတာရှင်လျက်ဟုတ်ပြီနော်မမေစင်မြန်တံပယုတ်ဆိုတာရှင်လျက်အဲ့ဒီမှာဒိဋ္ဌိကတ္တဆိုတာပေးထားတယ်ရှင်အဲ့ဒီတော့ဒိဋ္ဌိကတ္တအဆက်ကလေးကိုမြင်တာ ਨੇ ဒိဋ္ဌိကတ္တတံပယုတ်အတိပယ်သည်အယူအဆမှားခြင်း ਨੇ ရှင်လျက် highlight လုပ်ပါရှင်ပြီးရင်ဒုစရိုက်တစ်ခုကိုအပြစ်ရှိမှန်မသိပဲ highlight လုပ်ပါရှင်ရပြီနော်အပြစ်ရှိမှန်မသိပဲလုပ်တာရှင်ဒိဋ္ဌိကတတံပယုတ်ဆိုတာပြီးရင်အောက်မှာလောဘမှုဘေးမှာခွင်းဆခွင်းပိတ်လေးတဲ့မှာဘာအဆက်ကလေးမှမပါဘူးရှင်အဲ့ဒီမပါတာဝိပယုတ်လို့ခေါ်တယ်ရှင်ဝိပယုတ်ဆိုတာမရှင်ပဲဒိဋ္ဌိကတဝိပယုတ်ဆိုတာ highlight လုပ်မယ်ရှင်အယူအဆမှားခြင်းနဲ့မရှင်ပဲဒုစရိုက်တစ်ခုကိုအပြစ်ရှိမှန်တိလျက်တိပြီးလုပ်တဲ့ဒုစရိုက်နဲ့မတိပဲလုပ်တဲ့ဒုစရိုက်ဘေဟာပိုအပြစ်ကြီးလဲဆိုတာလဲပြီးခဲ့တဲ့အပတ်ကပူဇော်ပေးပြီးသွားပြီเนาะဓမ္မမိတ်ဆွေများဟုတ်ပြီရှင်ပြီးရင်အဆိုတဲ့သင်္ကေတလေးကိုတွေ့ပါတယ်အကိုမြင်တာနဲ့ကျမတို့ကအသင်္ခါရိကလို့ပူဇော်ရမယ်ရှင်အတိတ်ပဲသည်သူတပားတိုက်တွန်းမှုမပါပဲရပြီเนาะပြီးရင်တသင်္ကေတလေးတွေ့တယ်ရှင်အဲတဆိုတာ
大丁卡瑞嘎都这把带着母家亚比诺妈咪是你啊哎呦这么如丁给大的被喷手接克里的地皮把他妈无声啊包咪咪啊哭妈的诺妈咪是你啊他看来都妈咪先都没那大的哈哥啊那个咪咪乌贝卡的哈哥啊萨克里个咪咪得这个大丹贝哟得这个大路不走了的萝卜母睡觉吧ဒိဋ္ဌိကတာအယူဆမှားတယ်လို့ပြောဆိုတာပါဒိဋ္ဌိကတာတံပယုံအဆက်ကလေးမပါရင်ဒိဋ္ဌိကတာဝိပယုံအဝမြင်ရင်အတင်္ခာရိကာတကိုမြင်ရင်တတင်္ခာရိကာရမယ်နော်မမေဆွေများဒါဆိုရင်ဒီဟောပါပေါ့နော်အားလုံးအပေါင်းအနှုံးအဆက်ပါတာအဆက်မပါတာအတဆိုတော့တင်္ကေတ6မျိုးရဲ့အဓိပ္ပာယ်ကိုသိပြီသိပြီဆိုရင်ကျမတို့အဲ့ဒီတင်္ကေတလေးနဲ့တွဲဖက်ပြီးတော့ဘယ်လိုပူဇော်ရမလဲဆိုတာသိဖို့အတွက်စာမျက်နှာ6ကိုဖွင့်ပါရှင်စာမျက်နှာ6ရဲ့ဘယ်ဘက်ကော်လမ်အပေါ်လေးမှာနော်ဘယ်ဘက်ကော်လာကြည့်လဲမှာ presentation နဲ့ပြထားပါတယ် present လုပ်ထားပါတယ်မမေဆွေများအရင်ဆုံးဒီတင်ကေတာလေးကိုကျမတို့ကဘာကိုအရင်ဆုံးကြည့်ရမလဲဆိုရင်အပေါင်းတင်ကေတာလေးကိုစပြီးတော့မှတ်အပေါင်းကိုမြင်လိုက်တာနဲ့သောမနတသဟာကိုရပြီနော်မမေဆွေများပြီးရင်အဆက်ကလေးကိုကြည့်ရမယ်ရှင့်နံပါတ်1အပေါင်းကိုကြည့်ရမယ်နံပါတ်2အဆက်ကိုကြည့်ရမယ်အဆက်ကိုမြင်လိုက်တာ ਨੇ ဒိဋ္ဌိကတာတံပယုရပြီနော်ပြီးရင်အလေးကိုကြည့်ရမယ်အတင်္ခာရိကာအခုလောဘမှုစိတ်ကိုလေ့လာနေတဲ့အတွက်ကြောင့်လောဘမှုစိတ်တစ်ပါးတစ်ပါးပဲရှိတယ်၈ပါးလုံးကိုတစ်ပါးစီတစ်ပါးစီနာမည်မတူဘူးရှင့်အပင်နော်ဒါဆိုရင်ပြန်ပူဇော်ပေးမယ်တင်ကေတရရင်စာရတာ ਨੇ အတူတူပါပဲအရင်ဆုံးအပေါင်းတင်ကေတပြီးရင်အဆက်ပါလားမပါလားပြီးလို့ရှိရင်အလားတလားဒီသုံးခုခွဲသိရမယ်ရှင်ဒါဆိုရင်ဒီတင်ကေတမှာပထမဦးဆုံးအပေါင်းကိုမြင်ရင်ဘယ်လိုပူဇော်ရမလဲရှင်သောမနတသဟာကုတ်ပြီးရင်အဆက်ကလေးကိုကြည့်မယ်ရှင်အဆက်ကလေးကိုမြင်ရင်ဒိဋ္ဌိကတသံပယုတ်ပြီးရင်အတင်ကေတာလေးကိုကြည့်မယ်ရှင်အကိုမြင်ရင်အတင်ခာရိကကျမတို့အခုလေ့လာနေတာလောဘမှုစိတ်ဖြစ်တဲ့အတွေ့အကြုံသောမနတတဟဂုဒိဋ္ဌိကတတံပယုအတင်ခာရိကလောဘမှုစိတ်တပါဒါဆိုရင်ကျမပထမဦးဆုံးပေါ့နော်ဟိုတခါမှအဘိဓမ္မာမတက်ဘူးတဲ့ဓမ္မမိတ်ဆွေများတယောက်လောက်မိုက်ခရိုဖုန်းလေးဖွင့်ပေးပါရှင်အဘိဓမ္မာတခါမှမတက်ဘူးတဲ့ဓမ္မမိတ်ဆွေများတယောက်လောက်မိုက်ခရိုဖုန်းလေးဖွင့်ပေးပါရှင်မရှိဘူးဆိုရင်အော်ဟုတ်ပြီရှင်သီရိဝါလာမသိဘူးဟုတ်ပြီနော်အဲ့ဒီအကောင့်စမကနေပြီးတော့ဓမ္မမိတ်ဆွေတို့ကိုစမကနေပြီးတော့အဲဟာဘာကိုကြည့်ရမလဲလို့မေးပါမယ်ဓမ္မမိတ်ဆွေသီရိဝါနော်ဟုတ်ပြီရှင်ပထမဦးဆုံးစိတ်ကိုဖော်ဖို့အတွက်ဘယ်တင်ကေတာကိုအရင်ကြည့်ရမလဲရှင်အပေါင်းလက္ခဏာပါဆရာမဟုတ်ပါရှင်အပေါင်းလက္ခဏာကိုမြင်ပါစိတ်လဲရှင်အာဒေါသမှုသောမနတသဟကုသောမနတသဟကုဟုတ်ကဲ့ပထမဦးဆုံးအပေါင်းကိုကြည့်ရမယ်အပေါင်းကိုမြင်ရင်သောမနတသဟကုပြီးရင်ဘာကိုကြည့်ရမလဲရှင်အဆက်ကလေးကိုကြည့်ရမှာဟုတ်ကဲ့ရှင်အဆက်ကလေးဆိုရင်ဒိဋ္ဌိကတာတံပယုတ်ဟုတ်ပြီနော်အဆက်ကလေးကိုတံပယုတ်ဒိဋ္ဌိကတာတံပယုတ်ပြီးရင်ဘာကိုကြည့်ရမလဲရှင်ပြီးအာပါဆရာမအာကိုကြည့်ရမယ်အာကိုမြင်ရင်အသင်္ခာရိကာမဒါဆိုရင်တစ်ခေါက်ပြန်မေးပါမယ်ရှင်မမိတ်ဆွေကဘာကိုကြည့်ရမလဲအဲစိတ်ကဘယ်လိုလဲတစ်ခါလဲပြောသားပေးနော်ပထမဦးဆုံးဘာကြည့်ရမလဲရှင်အပေါင်းလက္ခဏာကြည့်ရမယ်ဆရာမသောမနတသဟကုတ်ဟုတ်ပါပြီရှင်ပြီးရင်အဆက်ကလေးကိုကြည့်ရပါမယ်ဒိဋ္ဌိကတာသံပယုတ်ဟုတ်ပါပြီရှင်ပြီးရင်အကိုကြည့်ရပါတယ်အာကာသင်္ခာရိကပါဆရာမအာတင်ခာအလေးပါထည့်ဆိုရမယ်နော်အတင်ခာရိကဟုတ်ပြီရှင်ဒါဆိုရင်အဲ့ဒီအလေးကိုမြင်လိုက်တာနဲ့စိတ်အမြီတစ်လုံးရပြီရှင်နော်အတူတူပူဇော်မယ်နော်
Tau manata taha go Deiti gata tanpe yo Atin karika Loba muse Dapa Namashin Kato jita bibo no Hok babi jita bibo so ye Ok jesu de mare shin Tiri wa sore akau shin Jesu wa se ama Ok microphone le bian pe lo ya babi Da so ye Samyen na shi go jesu bibo bian pwe biba shin Samyen na shi สามีนาชีเย่เบเบกอลันเอานาลีมาลอบะมูเซ่10ปาสร้าตุ่ยปาตะลาရှင်ติงเกตะลีบะนะคูชีปาเลอาลุงอะปองกา4กูอะนุกกา4กูหับปิเนาะขาวเซ็งกาลอบะมูเซ่10ปาตับเปทาเรเอรี่10ปาลุงอะปองเล4กูอะนุกกะลี4กูเยอะอปอมาเดฐิกะตะลุเปียวตวาเรยีทาปิเด ဟုတ်ပြီเนาะပထမဦးဆုံးခုနကကျမတို့ဓမ္မမိတ်ဆွေတို့နဲ့အတူတူပူဇော်ခဲ့တာဒီအဲ့ဒီရှစ်ခုတည်းကထိတ်ဆုံးလေးတစ်ခုတွေ့ပါလားရှင်တွေ့တယ်เนาะဓမ္မမိတ်ဆွေများဟုတ်ပြီကျမတစ်ခေါက်ပြန်ပူဇော်ပေးပါမယ်အဲ့ဒီထိတ်ဆုံးလေးဒီသောမနတတဟာကိုအဆက်ကလေးပါလို့ဒိဋ္ဌိကတတံပယောပြီးရင်အမှုလို့အတင်ခာရိကလောဘမှုစေတပါ တပါးရခုနှစ်ပါးကျန်တယ်အဲ့ဒီခုနှစ်ပါးကိုပူဇော်ဖို့အတွက်အဲ့ရဲ့အောက်ကအပေါင်းလေးလဲပါတယ်အဆက်ကလေးလဲပါတယ်တပဲပြောင်းသွားတယ်ဟုတ်ပြီနော်အဲ့ဒါကိုပူဇော်မယ်ရှင်အပေါင်းမြင်ရင်သောမနတတဟာကိုအဆက်မြင်ရင်ဒိဋ္ဌိကတံပယောအရှိမဘာစာလုံးလေးလဲရှင်တဖြစ်သွားတဲ့အတွက်ကြောင့်တတင်ခာရိကလောဘမှုစိတ်တပါ နောပမှုစိတ်ရှစ်ပါးရဲ့ဘယ်နှပါးကိုသိရပြီလဲနှစ်ပါးကိုသိရပြီအဲ့ဒီနှစ်ပါးကိုပြန်ပူဇော်ပေးမယ်ရှင်ဘယ်ဘက်အစွန်လေးကအပေါင်းရဲ့အဆက်ရဲ့အရဲ့တိုင်ဟုတ်ပြီနော်တောမနတတဟာကိုဒိဋ္ဌိကတတံပယောအတင်ခာရိကလောဘမှုစိတ်တပါ နောပမှုစိတ်နှစ်ပါးရှိသွားပြီရှင်ပြီးရင်အဲ့ဒီအပေါင်းအဆက်ကလေးတွေရဲ့ဘေးကအပေါင်းလေးနှစ်ခုကိုကြည့်လိုက်မယ်ရှင်ကြည့်လိုက်တဲ့အခါမှာအဲ့ဒီအပေါင်းလေးနှစ်ခုမှာတော့ဘာထင်ရှားနေသလဲရှင်ကွဲပြားတာအရှိယအပေါင်းနှစ်ခုနဲ့ဘာကွဲပြားလဲဟုတ်အဆက်ကလေးမပါပါဘူးဆရာမပါတယ်ရှင်အဆက်ကလေးမပါပါဘူးဟုတ်ပါတယ်အဲ့ဒါကြောင့်မို့အဆက်မပါရင်ကျမတို့ကဒိဋ္ဌိကတဝိပယောအတင်္ခာ
လောဘမှုစိတ်တစ်ပါးရပြီလားရှင်အပေါင်းလေးလေးခုဆိုတော့လောဘမှုစိတ်၄ပါးကိုသိသွားပြီเนาะအဲ့ဒါလေးကိုကျမပြန်ပြီးတော့ပူဆောင်မယ်စာမျက်နှာ၈လေးကိုပဲကျေးဇူးပြုပြီးပြထားပေးပါရှင်စာမျက်နှာ၈เนาะအဲဒီဟာလေးကိုပဲဆက်ပူဆောင်အပေါင်းလေးလေးခုကိုဇက်တိုက်ပူဆောင်ပဲတော့မယ်เนาะသောမနတတဟဂုဒိဋ္ဌိကတသံပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတသံပယုသသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတဝိပယုသသင်္ခာရိကလောဘမှုစိတ်တပါးလောဘမှုစိတ်အပေါင်းလေးပါးကိုသိသွားပြီအဲ့တော့လောဘမှုစိတ်၈ပါးထဲမှာသောမနတတဟဂုတ်ဒီ၄ပါးပါတယ်လို့မှတ်ထားရမယ်ရှင်။ရပြီနော်မမေစင်များပြီးရင်လောဘမှုစိတ်၈ပါးထဲမှာအခုလောလောဆယ်ဒီကျမတို့ကသောမနတအတွက်ပဲပူဇော်တော့မယ်။ဒါဆိုရင်အဲ့သောမနတအတွက်ရပြီလားရှင်။အဲ့ဆိုကျမကဥပိ္ပခာအတွက်ပူဇော်ပါတော့မယ်ဥပိ္ပခာသည်တတိယအတွဲဖြစ်ပါတယ်အဆက်ကလေးပါတဲ့အတွဲဖြစ်ပါတယ်ဥပိ္ပခာတဟဂုဒိဋ္ဌိကတာတံပယုအသင်္ခာရိကလောဘမှုစိတ်
တပါဥပိ္ပခာတဟဂုဒိဋ္ဌိကတတံပယုတသင်္ခာရိကနောပမုစေတပါရမယ်နော်ပထမအတွဲသည်အပေါင်းအဆက်ပါတာလေးနှစ်ပါဒုတိယအတွဲသည်ဒုတိယသူ့ကိုကျမမလွှမ်းနိုင်ဘူးရှင်သူ့အတန်အတန်အရန်အောင်လို့ဟုတ်ပြီနော်အဲဒုတိယအတွဲသည်အပေါင်းသင်္ကေတမှာအဆက်မပါတာဒုတိယအတွဲတတိယအတွဲသည်အနှုတ်သင်္ကေတမှာအဆက်ပါတာတတိယအတွဲအခုသဒုဋ္ဌအတွဲသည်အနှုတ်သင်္ကေတမှာအဆက်မပါတာဒါကိုပူဇော်ပေးမယ်ရှင်ဥပိ္ခာတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမုစိတ်တပါဥပိ္ပခာတဟဂုဒိဋ္ဌိကတဝိပယုတသင်္ခာရိကလောဘမှုစိတ်တပါစုစုပေါင်းလိုက်တော့လောဘမှုစိတ်၈ပါးဒီထိမရတဲ့လူရှိပါလားရှင်ဒါရရင်နောက်ပိုင်းလွယ်သွားပြီရှင်ရပြီနော်ရပြီဆိုကျွန်မစုစုပေါင်းလောဘမှုစိတ်၈ပါးလေးကိုဓမ္မမိတ်ဆွေတို့ကလည်းအတူတူမိုက်ခရိုဖုန်းလေးလိုက်ပြီးတော့ပိတ်ထားပြီးလိုက်ပြီးတော့ပူဇော်ပါဒီကျွန်မတို့ဒီစိတ်ပိုင်းသင်္ကန်းစာဒီမူโจသင်္ကန်းစာပါအာဂုံဆောင်နေရပါမယ်ဓမ္မမိတ်ဆွေများထခတက်ခပူဇော်ရင်စိတ်တယုတ်ဖို့ဘုမခက်ပါဘူးဒါလေးနှုတ်ကြိုးသွားပြီဆိုကျမတို့စာစိတ်ကိုလာတော့မယ်ဓမ္မမိတ်ဆွေတို့အကုသိုလ်စိတ်ဆက်နာပါပြီကျမမိကွန်းသဘောလေးလေးလာပေးမယ်အဲ့ခါကျရင်သူ့မင်းတဲ့မိကွန်းသဘောလေးကိုမြင်တာနဲ့ကျမတို့ကအပေါင်းလေးချရေးလိုက်အဆက်ပါလားမပါလားရေးလိုက်အတရေးလိုက်ဟုတ်ပြီနော်အဲ့လိုမျိုးရိုက်လိုက်တာနဲ့ခုနကအပေါင်းမြင်နာနဲ့သောမနတသဟဂုအဆက်မြင်ရင်ဒိဋ္ဌိကတသံပယုအမြင်ရင်တအသင်္ခာရိကအဲ့ဒီစိတ်ကလေးကိုကျမတို့စီမှာဖြစ်သွားတဲ့လောဘမှုစိတ်ကလေးဟာအဲ့ဒီ၈ပါးတည်းကဘယ်တပါးလဲဆိုတာသိခွင့်ရမှာဟုတ်ပြီနော်မမေးစင်များဒါကြောင့်မို့အခု၈ပါးလို့ကျမဖြည်းဖြည်းချင်းပဲပူဆော်ပေးမယ်ရှင်ပထမအတွဲဒေါင်လိုက်ဒုတိယအတွဲဒေါင်လိုက်တတိယအတွဲဒေါင်လိုက်သဒုဋ္ဌအတွဲဒေါင်လိုက်ပူဇော်ရမယ်နော်အပိယတပူဇော်အပိယတပူဇော်ဒါကိုပြောတာဒါဆိုကျွန်မပူဇော်ပေးမယ်ရှင်သောမနတတဟဂုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတဝိပယုပသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုဒိဋ္ဌိကတဝိပယုသသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟဂုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတတံပယုတသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတဝိပယုတသင်္ခာရိကလောဘမှုစိတ်တပါဘောလောဘမှုစိတ်၈ပါးရမလားရှင်နောက်တစ်ခေါက်ပူဇော်ပေးရအောင်မလားဓမ္မမဟုတ်တယောက်လောက်ပူဇော်မလားရှင်တယောက်ပူဇော်မလားရှင်ပူဇော်ပါဟုတ်ကဲ့ရွှေစင်းနဲ့ရွှေစင်းရွှေစင်းအကောင့်ကကျေးဇူးပြုပြီးတော့ပေါ့အဲ့တော့ပူစိတ်ရှင်းပါလေးကိုပူဇော်ပေးပါရှင်ရွှေစင်းအကောင့် Hello ဓမ္မတစ်ခေါက်တော့ပူဇော်ပေးပါအောင်ဟုတ်ကဲ့ဟုတ်ကဲ့ရှင်ပြန်ပူဇော်ပေးမယ်နော်ဟုတ်ပါပြီရှင်ကျွန်မဖြည်းဖြည်းချင်းပဲပူဇော်ပေးမယ်ဒါဆိုခဏလေးမိုက်ခရိုဖုန်းလေးပြန်ပိတ်ပေးနော်အပေါင်းရဲ့အဆက်ရဲ့အဝမြင်နေသောမနတတဟဂုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါပြီးရင်အောက်ကိုကြည့်လိုက်မယ်သောမနတအပေါင်းမြင်နေအဆက်မြင်နေတမြင်နေသောမနတတဟဂုဒိဋ္ဌိကတတံပယုပသင်္ခာရိကလောဘမှုစိတ်တပါပြီးရင်ဒုတိယအတွဲကိုကြည့်မယ်အပေါင်းအဆက်မပါဘူးအဲ့ဒါဆိုရင်သောမနတတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါ
သောမနတသဟကိုဒိဋ္ဌိကတဝိပယုတသင်္ခာရိကလောဘမှုစိတ်တပါအခုတတိယအတွဲအနှုတ်ရဲ့အဆက်ရဲ့အရဲ့ကိုပူဇော်မယ်ဥပိ္ပခာသဟကိုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာသဟကိုဒိဋ္ဌိကတတံပယုတသင်္ခာရိကလောဘမှုစေတပါအခုနောက်ဆုံးအတွဲအဆက်မပါတော့ဘူးဥပိ္ပခာတဟကိုဒိဋ္ဌိကတဝိပယောအသင်္ခာရိကလောဘမှုစေတပါဥပိ္ပခာတဟကိုဒိဋ္ဌိကတဝိပယောသင်္ခာရိကလောဘမှုစေတပါဘောင်းလောဘမှုစေ၈ပါရမလားရှင်ဟိုညင့်သိန်းဆိုတဲ့အကောင့်ရှင်အစင်ပြေပါပြီလားရှင်အစင်ပြေပါပြီကျွန်မကျေးဇူးတင်ပါတယ်ဟုတ်ကဲ့လားရှင်ဒါဆိုရွှေစင်းဆိုတဲ့အကောင့်ကခုနကလောဘမှုစိတ်၈ပါးကိုပူဇော်မယ်လို့ပြောတယ်ဒါဆိုရင်ပူဇော်ပေးပါရှင်ဟုတ်ကဲ့တောမနတသဟကုတ်ဒေတိကတတံပေယုတ်အတင်ခာယိကလောဘမှုစိတ်၈ပါးတောမနတသဟကုတ်ဒေတိကတတံပေယုတ်သတင်္ခာယိကလောဘမှုစိတ်တပါတောမေတ္တာတဟကုတ်ဒိဋ္ဌိကတဝိပယုအတင်္ခာယိကလောဘမှုစိတ်တပါတောမေတ္တာတဟကုတ်ဒိဋ္ဌိကတဝိပယုသတင်္ခာယိကလောဘမှုစိတ်တပါဥပိ္ပခာတဟကုတ်ဒိဋ္ဌိကတတမယုအတင်္ခာယိကလောဘမှုစိတ်တပါဥပိ္ပခာတဟကုတ်ဒိဋ္ဌိကတတမယုသတင်္ခာယိကလောဘမှုစိတ်တပါဥပိ္ပခာတဟကောဒိဋ္ဌိကတဝိပယောအတင်္ခာယကလောဘမှုစိတ်တပါဥပိ္ပခာတဟကောဒိဋ္ဌိကတဝိပယောတတင်္ခာယကလောဘမှုစိတ်တပါပေါလောဘမှုစိတ်၈ပါးโอเคပါယေရှုတင်ပါတယ်တော်လိုက်တာရှင်ဟုတ်ပြီဓမ္မမိတ်ဆွေကျန်တဲ့ဓမ္မမိတ်ဆွေတို့လည်းအဲဒီသင်္ကေတလေးကိုမြင်တာနဲ့အခုလိုမျိုးပူဇော်ပေးနိုင်ရမယ်နော်မမိတ်ဆွေများရှင်အဲဟိုပါနော်ဟိုစမရဲ့ဟိုဟိုပါနော်ကျွန်တော်ကျမတို့ကနေပြီးတော့အဲ့လိုမျိုးအမြန်ဆိုလို့ရှိရင်အဲပူဇော်ဖို့အတွက်အခက်ခဲနေပါတယ်အမှန်မှန်တော့ဓမ္မမိတ်ဆွေများရှင်သင်္ကေတကိုပူကြည့်ပြီးတော့ပူဇော်တာဒီပို့ပြီးတော့လည်းမှတ်မိလွယ်တယ်စိတ်ကိုတရုပ်ဖို့ဖို့လဲပို့ပြီးတော့မြန်တဲ့အတွက်ကြောင့်ကျမတို့ကသင်္ကေတကိုအဲ့ဒါမှအဲဆမရဲ့ကျေးဇူးပြုပြီးတော့ဒါလေးတွေကိုသိချင်ပါတယ်ဆိုရင်ဓမ္မမိတ်ဆွေများရှင်စာမျက်နှာ30ကိုဖွင့်လိုက်ပါရှင်စာမျက်နှာ30ရဲ့ဘယ်ဘက်ကော်လံအောက်လေးမှာကြည့်လိုက်ပါရှင်လောဘမှုစိတ်၈ပါးဆိုပြီးတော့တွေ့ပါလားရှင်အဲ့ဒီမှာသင်္ကေတလေးလဲဖော်ပြထားတယ်သူကိုစိတ်ကိုဖော်ပြထားတဲ့စိတ်တွေကိုလည်းဖော်ပြထားတယ်တွေ့လားရှင်အခုရကကျမတို့ဓမ္မမိတ်ဆွေတို့ဆိုခဲ့တာဒီအဲ့ဒီအတိုင်းပါပဲဟုတ်ပြီနော်ကျမကဘာဖြစ်လို့နော်ဒီဆိုရိုးကိုစာသားနဲ့ရေးထားတာကိုအရင်မပူဇော်ပေးတာလဲဆိုရင်မမိတ်ဆွေများသင်္ကေတနဲ့မှတ်တာဒီပို့ပြီးတော့မှတ်မိလဲလွယ်တယ်စိတ်တရုပ်ဖော်ဖို့လည်းအမြန်ဆုံးဖြစ်လို့ပါအဲ့ဒါကိုမှအဲနည်းနည်းလေးဟောပေါ့နော်ဟိုပူဇော်ရတာခက်ခဲမယ်လို့ထင်ရင်အဲတော်ကြမနေ့ကဆက်မပြောတယ်လို့လေဟဲဒုက္ခပဲဟဲသူများတွေကတော့အပေါင်းတွေရနေပြီဟဲငါကအပေါင်းမြင်တာနဲ့ဘာမှလည်းမသိသေးဘူးအဆက်မြင်တာနဲ့ငါကချက်ချင်းလည်းမပြောနိုင်သေးဘူးဟဲငါစာမရပါတော့မလားဒုက္ခပါပဲဆိုကတဲ့ကအကုသိုလ်စိတ်ဖြစ်တော့မှာအကုသိုလ်စိတ်ဖြစ်ရင်ဇောဒီခုနှစ်ဇောတောင်ဆုံးမှာရှင်ဟုတ်တယ်နော်ဓမ္မမိတ်ဆွေများအကုသိုလ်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 တွေဖြစ်သွားမှာအဲ့တော့အကုသိုလ်စိတ်မဖြစ်ရပါဘူးဓမ္မမိတ်ဆွေများအဲ့ဒီလိုမျိုးခုနသင်္ကေတလေးကိုအဲကြည့်ပြီးတော့ပူဇော်ဖို့အတွက်အဲနားလည်ဖို့ချက်ချင်းနားမလည်နိုင်ချက်ချင်းမပူဇော်နိုင်သေးတဲ့ဓမ္မမိတ်ဆွေများဒါလေးနဲ့ဆိုရိုးလေးရေးပေးထားပါတယ်လို့စိတ်မပူပါနဲ့လို့အတူတူပဲပြန်ကြည့်ပြီးတော့စမျက်နှာ30မှာကျမတို့အတူတူပူဇော်ကြမယ်အားလုံးပူဇော်မယ်နော်ဟုတ်ပြီနော်အပေါင်းလေးပေးထားတယ်အဆက်ကလေးပေးထားတယ်အားလေးပေးထားတယ်အဲ့ဒီစိတ်ကိုပူဇော်တယ်သောမနတသဟကုတ်ဒိဋ္ဌိကတတံပယောအတင်္ခာရိကလောဘမှုစိတ်တပါညာဘက်ကိုလမ်းရောက်သွားပြီရှင်သောမနတသဟကုတ်ဒိဋ္ဌိကတတံပယောတတင်္ခာရိကလောဘမှုစိတ်တပါသောမနတသဟကုတ်ဒိဋ္ဌိကတဝိပယုတ်အတင်္ခာရိကလောဘမှုစိတ်တပါသောမနတသဟကုတ်ဒိဋ္ဌိကတတံပေအဲ
Ritikata Wipeyo Tatinkarika Lobamu Sejaba Upika Tahago Detikata Tampeyo Atinkarika Lobamu Sejaba Upika Tahago Detikata Tampeyo Tatinkarika Lobamu Sejaba Upika Tahago Detikata Wipeyo Tatinkarika Lobamu Sejaba Upika Tahago Detikata Wipeyo Tatinkarika Lobamu Sejaba Pang Lobamu Se Shepa. Hobino, think it all le pare, so you lile, say ye a mile, the carre to a tire, tabi made, mammy simia with jamaga, tai don't jamare, non mammy simia di so yogo, chibiro surago. ไปอามาปิวบาเนติงเกตาเลเดโอจีบิรอสู่ราวอาปิวบามัมมี่ลวนลุบาอะสู่ลบมุเซ่7ปาติดวาบิเนาะอะสู่จมนอกตะคุตะตอมเมရှင်ซามิญนาโกเจซุปิวบิเปียนพ่นไปบาရှင်ซามิญนาโกซามิญนาโกมาจมรุติซูโยลบมุเซ่7ปาลงเนปัตตะลุซูโยเรปูซอบิดวารออะคุเซ็บบิรอเลลายามาบิดอตะมุเซ่นะปา คุณนากะโลเบซูโยมะปูซอกินมาติงเกตะอธิเปพ่นโซเจกเลจมารุจี้ยามะရှင်อ่องมาซามิติงเกตะอธิเปพ่นโซเจมญาอตุตุปูซอจะเมเนาะดอตาแคทแทนจันทันจินตะโบไส้ซูไส้ญิไส้เป็ดจินจောက်แล่นปูบันโหจ้วยจินตะโบมะจีมะชั้นผิดจินเซซูง่องงานจินมะก้องจั่นสีจินญันญีโอภွက်จินตะโบมัมมี่สินญาရှင် ดอดาหลุเปียวยินแต่ดอดาရှိတယ်ရှင်จาดอดาရှိတယ်ရှင်แต่ดอดาဆိုတာအရင်တော့မျက်နှာကြီးတွေနီရဲ့ချွေးတွေထွက်သူများကိုဟိုဘောညဉ့်ညံနေဟိုရိုင်းဆိုင်နေစကားတွေနဲ့ဆဲဆိုပြောဆိုပြီးတော့เนาะအဲလက်ကเนาะလက်နဲ့ကရိယာတွေကိုင်တတ်မဲဖြတ်မဲကျိန်းဝါဒါတွေအားလုံးဒီแต่ดอดาပါဒါမှမရှင်များแต่ดอดาပဲအခုတို့ဖြစ်တယ်မထင်နဲ့ရှင် จาดอดาဆိုတာပါတယ်ဆိုတော့စိုးရိမ်နေတာပူဆွေးနေတာဝမ်းနေနေတာခုနလိုစိတ်ပူတာဟုတ်ပြီငါဒီစာမရပါတော့မလားဟုတ်ပြီနော်ဟဲ့ငါကသင်္ကေတဆရာမပြောလိုက်တာဟိုဆရာမတော့အချိန်နဲ့သင်ရတဲ့အတွက်ကြောင့်ဆရာမတော့ဟိုတတ်နိုင်သလောက်ပြောသွားတယ်ဒါပေမဲ့ကျမတို့ဒီစာမျက်နှာနဲ့အရေးအတွက်ကြည်ရတယ် ရက်လဲကြည်ရတယ်မမစ်ဆိုတော့လဲတခါလဲရစီခြင်းနဲ့မေးခွန်းလဲလုပ်ရတယ်အဲ့ဒီအတွင်းမှာရအောင်ကျမသည်ပူဇော်ပေးတာဖြစ်ပါတယ်တခါလဲလဲရစီခြင်းပါတယ်ဟေးဒုက္ခပါပဲဟေးဆိုပြီးတော့ပူပန်တဲ့စိတ်ဒီလဲဒေါသပဲဒေါသဒီဘယ်ထဲမှာပဲပါလဲအကုသိုလ်ထဲမှာပဲပါတဲ့အတွက်ကြောင့်အဲ့လိုပူပန်လိုက်တာနဲ့ငါ့မှာအကုသိုလ်စိတ်ဖြစ်သွားပြီစိုးရိမ်လိုက်တာနဲ့ငါ့မှာအကုသိုလ်စိတ
အကုသိုလ်စိတ်တယ်ဓမ္မမေဆွေများဒါကြောင့်မို့ဒေါသလို့ပြောရင်တက်ဒေါသရှိတယ်ကြာဒေါသရှိတယ်တက်ဒေါသသည်လက်တီးလက်မောင်းတမ်းမယ်နော်ရိုင်းဆိုင်တဲ့စကားတွေပြောဆိုမယ်တတ်မယ်ဖြတ်မယ်လို့ကြိမ်းဝါတယ်မျက်နှာကြီးမှလည်းချွေးတွေလည်းပြန်နော်ညီမြညိုမဲဒီအရေအလုံးတက်ဒေါသကြဒေါသဆိုတာကြတော့တိတ်တိတ်ကလေးကြိတ်ပြီးတော့ပူဆွေးတာဝမ်းနေတာငိုကြွေးတာစိုးရိမ်တာပူပန်တာအလုံးဒီကြဒေါသတက်ဒေါသပဲဖြစ်ဖြစ်ကြဒေါသပဲဖြစ်ဖြစ်ဒေါသပဲဖြစ်တဲ့အတွက်ကြောင့်ဘယ်ထဲမှာပဲပါလဲအကုသိုလ်ထဲမှာပဲပါတယ်ဒါကြောင့်မို့ဓမ္မမိတ်ဆွေတို့ဒေါသအကြောင်းကိုသိပြီဆိုရင်ကိုယ်စိတ်ကလေးကိုတတ်နိုင်သလားဟုတ်ပြီနော်ဓမ္မမိတ်ဆွေများအော်စိုးရိမ်တာလေတက်နိုင်သလားလို့ကျမပြောတယ်เนาะ။ဘာကြောင့်လဲဆိုတော့ပုထုဇဉ်ရှင်။ပုထုဇဉ်ဆိုတာဓမ္မမိတ်ဆွေတို့ကျမတို့မှာเนาะအေးထူနေပြီဂျိုးကန်နေ။ဘာတွေအေးထူနေတာဘာတွေဂျိုးကန်နေရလဲ။လောဘဒေါသမောဟတွေကအကုန်အေးထူနေ။ကျမတို့ကဒီလိုတရားလေးတွေနဲ့ဖြည်းဖြည်းချင်းချစ်ချခွာချနေရတာဓမ္မမိတ်ဆွေများ။အကုန်လုံးကွာမယ်လို့မပြောဘူးเนาะဓမ္မမိတ်ဆွေများ။ဟုတ်ပြီเนาะ။အဘိဓမ္မာဆိုတာတဲ့ဖြစ်ကျော်ကိုတိုးအောင်လုပ်တာတဲ့ဖြစ်ကျော်ရှည်နေတာကိုဖြစ်ကျော်တိုးခွင့်ရအောင်ဆောက်ရှောက်ပေးမှာတဲ့ဓမ္မမိတ်ဆွေများစိတ်လဲအကြာကြီးမကောက်နဲ့နော်အကြာကြီးလဲငိုမနေနဲ့ဓမ္မမိတ်ဆွေများတော့နော်အဲပုထုဇဉ်ဖြစ်တဲ့အတွက်ကြောင့်ငိုတာရှိမယ်ဝမ်းနေတာရှိမယ်ဖြစ်လို့ဖြစ်လိုက်တာနဲ့ဟဲငါစီမှာအကုသိုလ်ဖြစ်သွားပြီပါလားလို့ဆိုတဲ့တိတဲ့စိတ်ကလေးဖြစ်ရင်ဓမ္မမိတ်ဆွေတို့အတွက်ဝိပဿနာရှုမှတ်လဲအကျိုးရ
ဟုတ်ပြီနော်မမေရှင်များဒါကိုပြောခြင်းဖြစ်တယ်ဒါဆိုရင်ဒေါသအကြောင်းရှိပြီးရှင်ပြပြီးအောက်မှာဒေါသမူစေဒေါသမူလာရှိသောစိတ်ဒေါသကလည်းရေတောက်မြေလိုပဲခိုင်မြဲနေပဲဆိုရင်ဖြက်ရခတ်ပါတယ်အမြင့်နှုတ်ဖို့အတွက်မလွယ်ပါဘူးတဲ့ဒါကိုပြောဒါကြောင့်မို့ဒေါသမူလာရှိသောစေပြီးရင်ဘာတင်ကေတာလေးပေးထားလဲရှင် ညာဥချုံလေးပေးထားတယ်ညာဥချုံဒီဝေဒနာနဲ့ပြောရင်ဒေါမနတဝေဒနာအခုစိတ်နဲ့ပြောတဲ့အတွက်ကြောင့်ဒေါမနတတဟာကိုဟုတ်ပြီနော်မမေရှင်များပြီးရင်ဟိုက်လိုက်ကလေးလုပ်ပါရှင်စိတ်ဆင်းရဲသောခံစားမှုနဲ့အတူတကွာဟုတ်ပြီနော်စိတ်ဆင်းရဲသောခံစားမှုနဲ့အတူတကွာ ပြန်ပူဇော်ပေးမယ်မြာဥချုံလေးကိုမြင်ရင်ဒေါမနတတဟာကိုအတိပ္ပေတိစိတ်ဆင်းရဲသောခံစားမှုနဲ့အတူတကွာဒေါသမှုစိတ်မှာအဆက်ကလေးပါလို့ရှိရင်ပဋိကလို့ပြောမယ်အဲပါအဆက်ကတံပယုတ်ဒေါသနဲ့ရှင်နာကပဋိကပဋိကဆိုတာခက်ထန်ကြမ်းတမ်းခြင်းဒါကြောင့်မို့ ဒေါသမှုစိတ်မှာမြင်ရမယ်ပဋိကတံပယုတ်အဆက်ကလေးမြင်ဘယ်လိုပြောရမလဲပဋိကတံပယုတ်ခုနကလောဘမှုစိတ်တုန်းကအဆက်ကလေးမြင်ရင်ဒိဋ္ဌိကတံပယုတ်အခုဒေါသမှုစိတ်မှာအဆက်ကလေးမြင်ရင်ပဋိကတံပယုတ်ရမနော်မမေရှင်များခက်ထန်ကြမ်းတမ်းခြင်းနဲ့ရှင်လေးကို highlight လုပ်ပေးပါရှင် ပြီးရင်စာမျက်နှာကိုယ့်ရဲ့ညာဘက်ကော်လံအပေါ်ဆုံးလေးမှာအာကိုမြင်ရင်တော့အတူတူပဲအာသင်္ခါရိကာတာကိုမြင်ရင်တော့အတူတူပဲတာသင်္ခါရိကာဒါဆိုရင်ဒေါသမှုစိတ်နှစ်ပါးလေးကိုကျမတို့သင်္ကေတကိုကြည့်ပြီးတော့ပူဇော်မယ်ရှင်ပထမဦးဆုံးဘာလေးကိုကြည့်ရမလဲညာဥချုံပြီးရင်ဘာကိုကြည့်ရမလဲအဆက်ပြီးရင်ဘာကိုကြည့်ရမလဲအာလာတာလာ ဟုတ်ပြီနော်ဒါဆိုပထမဦးဆုံးညာဥချုံလေးကိုမြင်လိုက်ရင်ဘယ်လိုပူဇော်မလဲရှင်ဒေါမနတတဟာကိုပြန်ပူဇော်ပေးမယ်နော်ညာဥချုံလေးကိုမြင်လိုက်ရင်ဒေါမနတတဟာကိုအဆက်ကလေးကိုမြင်နေဒေါသမှုစိတ်ထဲမှာဖြစ်တဲ့အတွက်ကြောင့်ပဋိကတံပယုတ်အဆက်ကလေးကိုမြင်ရင်ပဋိကတံပယုတ်အာကာရောတိပိတာ အသင်္ခါရိကဒေါသမူစေတပါပြန်ပူဇော်ပေးမယ်ရှင်ညာဥချုံလေးကိုကြည့်ရမယ်အဆက်ပါမပါကြည့်မယ်အလာတလာကြည့်မယ်အခုညာဥချုံအဆက်အဖြစ်တဲ့အတွက်ကြောင့်ဒေါမနတတဟာကိုပဋိကတံပယုတ်အသင်္ခါရိကဒေါသမူစေတပါဒါပြီနော်ဒါဆိုရင် စာမျက်နှာကိုရဲ့ဘေဘက်ကော်လံလေးမှာသင်္ကေတအဓိပ္ပာယ်ဖွင့်ဆိုချက်များရဲ့အပေါ်လေးဒေါသမှုစိတ်နှစ်ပါးလို့ပေးထားတဲ့သင်္ကေတလေးကိုတွေ့ပြီလားရှင်သင်္ကေစာမျက်နှာကိုဘေဘက်ကော်လံသင်္ကေတအဓိပ္ပာယ်ဖွင့်ဆိုချက်များရဲ့အပေါ်ဒေါသမှုစိတ်နှစ်ပါးတွေ့ပြီလားရှင်ညာဦးချုံလေးနှစ်ခုပေးထားတယ်အဆက်ကလေးနှစ်ခုလုံးပါတယ်အာရေတာရေပဋိကိ ဟုတ်ပြီနော်မမေရှင်များဒါဆိုရင်နှစ်ခုလုံးကိုကျွန်မပူဇော်ပေးတော့မယ်နော်ဒေါမနတတဟာကိုအဆက်မြင်တဲ့အတွက်ကြောင့်ပဋိကတံပယုတ်အသင်္ခါရိကဒေါသမှုစိတ်တပါနောက်တစ်ပါးပူဇော်ရမယ်ရှင်ဒေါမနတတဟာကိုပဋိကတံပယုတ်အသင်္ခါရိကဒေါသမှုစိတ်တပါပေါင်းဒေါသမှုစိတ်နှစ်ပါ နောက်တစ်ခါပြန်ပူဇော်ပေးမယ်ရှင်ဒေါမနတတဟာကိုဒိဋ္ဌိကတအပစ်စော်ရီအမှားပြန်မှာမယ်ရှင်ပဋိကတံပယုတ်အသင်္ခါရိကဒေါသမှုစိတ်တပါဒေါမနတတဟာကိုပဋိကတံပယုတ်အသင်္ခါရိကဒေါသမှုစိတ်တပါဘောင်းဒေါသမှုစိတ်နှစ်ပါ ဆိုပြီးသားဓမ္မမိတ်ဆွေမဟုတ်ဘဲနဲ့နောက်ထပ်ဓမ္မမိတ်ဆွေတယောက်လောက်ပူဇော်ပေးပါရှင်။ဟုတ်ကဲ့။ဟုတ်ကဲ့။ကဲပူဇော်ပါရှင်။ဟုတ်ပါ။ဩမနတသိသောမောတိဓာတ်ထုံးအကောင်ဟုတ်ကဲ့ရှင်ပူဇော်ပါရှင်။ဩမနတသဟာကိုပဋိကတံပယုတ်အသင်္ခါရိက
ဟုတ်တယ်မူစိတ်တပါဒေါ်တမူစိတ်တပါဟုတ်ပါပြီရှင်မှတ်ပါတယ်အဲ့တော့ကျေးဇူးတင်ပါတယ်ရှင်မိုက်ခရိုဖုန်းလေးပြန်ပွင့်ပေးပြီးတော့မမ္မီဆွေများအားလုံးအတူတူပူဇော်မယ်ရှင်မိုက်ခရိုဖုန်းလေးပိတ်ပေးပါနော်အားလုံးအတူတူပူဇော်မယ်ရီကော်ဒင်းလေးလုပ်ထားလို့မိုက်ခရိုဖုန်းလေးကိုပိတ်ခိုင်းခြင်းဖြစ်ပါတယ်အတန်နေပြသွားမှာဆိုလို့ပါမမ္မီဆွေများဟုတ်ကဲ့ဒါဆိုလို့ရှင်မမ္မီဆ
းထားတဲ့စာမှန်သမျှဆိုတာမှန်သမျှကျမပူဇော်တယ်လို့ပဲသုံးနေရှင်ဟုတ်ပြီပါဆိုကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားကိုကျမတို့အယံမဲ့ကျမတို့မှာတူနိုင်စရာမရှိတဲ့မြတ်စွာဘုရားရဲ့အစိုးမဖြစ်တဲ့အတွက်ကြောင့်ကျမတို့ကပူဇော်တယ်လို့ပြောခြင်းကျမကပေါ့နော်ပူဇော်တယ်လို့ပြောခြင်းဖြစ်ပါတယ်မမိတ်ဆွေများရှင်အဲ့ဒီပူဇော်တာကိုအာဂုံဆောင်တယ်လို့ခေါ်တယ်အာဂုံဆောင်မှအာဂလူတဲ့အာဂလူဆိုတာဥဂလာတဲ့ခဏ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 ယွတ်နေတော့ကျမတို့ကဒီကလိုက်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 ပြီးတော့ဟိုဟာဖြစ်ပြီးတော့အဲ့လိုဆိုရမယ်အဲ့တော့ဓမ္မမစ်ဆိုတော့အခုအာဃလူတွေလေအာဂုံဆောင်မှအာဃလူအာဃလူဆိုတာဥဃလာဟုတ်ပြီနော်အဲ့တော့အာဃလူတွေဖြစ်တဲ့အတွက်ကြောင့်ဓမ္မမစ်ဆိုတော့ကျမနဲ့အတူတူပူဇော်ကြမယ်ရှင်အဲဒေါသမှုစိတ်နှစ်ပါးကိုသင်္ကေတလေးကိုကြည့်ပြီးတော့ပူဇော်မယ်ရှင်ဒေါမနတတဟဂုံပတိကတံပေယုံအသင်္ခာရိကဒေါသမှုစိတ်တပါဒေါမနတတဟကိုပတိကတံပယုတသင်္ခာရိကဒေါသမှုစိတ်တပါဘောင်းဒေါသမှုစိတ်နှစ်ပါဟုတ်ပြီနော်ဘာကြောင့်အာဃလူဆိုပြီးတော့ဓမ္မမစ်ဆွေတို့ကျမဟာပြောထားရလဲဆိုတော့လာတော့မှာလာတော့မှာ12ပါးလုံးကိုတောက်လျှောက်ပူဇော်ရမှာအခု7ပါးရဲ့2ပါးရဲ့10ပါးရှိပြီအဲ့10ပါးကိုပေါင်းပြီးတော့အတူတူပူဇော်မယ်ရှင်အဲဆမျက်နာရှိရဲ့အဲလောပမှုအဲတင်ကေတဖြင့်ရေးပြခြင်းဆိုတာလေးကိုအဲကိုဆရာဖြိုးကျေးဇူးပြုပြီးတော့ဖွင့်ပေးပါရှင်ဆမျက်နာရှိဆောင်ရဲ့အောက်မှာတင်ကေတဖြင့်ရေးပြခြင်းတွေ့ပါသလားရှင်အခုတို့စိတ်12ပါးလုံးကိုရေးပေးထားတယ်လောဘမှုစိတ်၈ပါးကျမတို့သိပြီလောဘမှုစိတ်၈ပါးပေါ်မှာဒိဋ္ဌိကတရေးပေးထားတယ်ပြီးရင်အလဲမှာအကွက်ကလေးမြင်းချထားတယ်ဒေါသမှုစိတ်၂ပါးတွေ့ပါသလားရှင်သူ့အပေါ်မှာပဋိကာလို့ရေးထားတယ်ကြည့်ပြီးတော့ပူဇော်လို့ရပါတယ်အလွတ်ပူဇော်စရာတော့မလိုပါဘူးအလွတ်ရရင်အလွတ်ပူဇော်မယ်ကြည့်ပြီးသားဒီထဲမှာသင်္นานတပိသားဓမ္မမိတ်ဆွေတွေလည်းပါတဲ့အတွက်ကြောင့်မမိတ်ဆွေတွေအာတိဝနပစ္စည်းတက်ပြီးတော့နော်အာတိဝနဆိုတာထက်ခါထက်ခါမမရှိလို့ပူဇော်တာရှင်ကျမတို့ငငယ်ရုံးတဲ့ကကျမတို့အပေါ်လေစာရီဆိုရင်တစ်ခါတည်းကျက်လို့လည်းမရဘူးလေနော်ထက်ခါထက်ခါကျက်ပြီးတော့ကျမတို့စာရီကျက်ပြီးတော့လောကီပညာတွေသင်ခဲ့တယ်မလားရှင်အဲ့ဒီသဘောပါပဲဟုတ်ပြီနော်ထက်ခါထက်ခါပူဇော်ရင်နှုတ်ကအလိုလိုရရင်တရားလက်ကအလိုလိုရင်းနိုင်နေရှင်ဒါဆိုရင်လောဘမှုစိတ်၈ပါးဒေါသမှုစိတ်၂ပါးကျမမေးမယ်နော်အတူတူပူဇော်မယ်နော်လို့ပြောတာနော်မမေးသေးဘူးအတူတူပူဇော်မယ်ဒါဆိုရင်စပါမယ်ရှင်ဓမ္မမစ်ဆွေတို့လည်းပူဇော်ပါတောမနတတဟဂုတ်ဒိဋ္ဌိကတတံပယုတ်အသင်္ခာရိကလောဘမှုစိတ်တပါတောမနတတဟဂုတ်ဒိဋ္ဌိကတတံပယုတ်တသင်္ခာရိကလောဘမှုစိတ်တပါတောမနတတဟဂုတ်ဒိဋ္ဌိကတဝိပယုတ်အသင်္ခာရိကလောဘမှုစိတ်တပါတောမနတတဟဂုတ်ဒိဋ္ဌိကတဝိပယုတ်တသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟဂုဒိဋ္ဌိကတတံပယုတ်အသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟဂုဒိဋ္ဌိကတတံပယုတ်တသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတဟဂုဒိဋ္ဌိကတဝိပယုတ်အသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုတ်ဒိဋ္ဌိကတဝိပယုတ်တသင်္ခာရိကလောဘမှုစိတ်တပါဘောင်းလောဘမှုစိတ်၈ပါးဒေါမနတတဟဂုတ်ပဋိကတံပယုတ်အသင်္ခာရိကဒေါသမှုစိတ်တပါဒေါမနတတဟဂုတ်ပဋိကတံပယုတ်တသင်္ခာရိကဒေါသမှုစိတ်တပါ
Pao dota muse napa, loba muse shippa, dota muse napa. Obino, that's why Akuto say Sanapare ma, loba muse shippa, dota muse napa, ti dobi. P. Then get a little vegeta beoshe, dota muse ma, two charge a bamia to evanish. Dota muse ma. How put me here, Loya Varese, oh, my talk accounts. Eh, oh, okay, okay. Makin su, we hope you know, okay, your bash, eh? We be your parava, Siama. Oh, pare, daughter Musa in a party, tampa yo jibe. Hope you know, but tika, cut and jantan jinne machine, eh? We be yosura, machine man and machine, no daughter sika. Hope you know, cut and jantan jinne, and near and shinne. That's why your mummy ba, oh, me. Loba Muse Shippa ma, Tom Nata di Banapa she leshi. Shiva no kidding. Tom Nata, Bibaba, Mambareshi, Bibaba, Obabi, Upeka, Bibaba, Loba Muse Shippa ma, Tom Nata gale, Liba, Upeka le, Liba, Miba umeshi, a separa ujimeno. A separate so in Tampa Yopo, no, Mammy Senya. That's why in Loba Muse Shibama Tampa Yop Sabinapale, she? Eva, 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 Yabi no, Mammy Sinya. That's so me bao machine. Loba Muse Shippa ma. I think Karika say Banabale she. I think Karika say go she. Mammy Dobby Mola, lady. Yabi no, Dominata the Hago Gale. Okay, Yabi she. And Dominata the Hago Gale, Leba. Upeka the Hagogale, Leba, Tampayogale, Leba, Wipiogale, Leba, Ate Karikagale, Leba, Tate Karikagale, Leba. Hope not, Lebazi, hope he say, that's why you love a Muse Shabao, tomorrow Quello Bibi, so ye, daughter Muse Nabao, Mimeshe, daughter Muse Ma, Dominata the Hago, Banapale, she. Napa was Yama. Baba, Tampa, you say, but Napa, Baba, Wipe your machine. Napa, okay, Yabi, no, Wipe your machine, no, Dale, Madabi, no, that's so ye, Kunaga, Lucia, my age, and not a magaro, so you legit, my same PMS, so we are, and a lojinet, daughter Muse Napa, dress to you, I'm not the same. Samina to say, oh, I'll so nally machine. Nyabekola, I'll so nally ma. Daughter Muse Napa, being Samina, Seti, a bebekola, a polima. That's why, Chief Yotamaru, the Kapuzomino, Daughter Muse Napa, Dominata, the Hago, Batika, Tampeo, Athinkarika, Daughter Muse Napa. Dominata, the Hago, Pika, Tampio, Karika, daughter Muse, Deba, Bound, daughter Muse, Napa. Hope you not, Mammy Sinya. Era, the Huna, think it on a chip, your puzzle get up and mobula. But then, oh, that I would tell Amacone. They be all made to are so my pianchi. Hope you not, Mammy Sinya, Yabi not, think it all in every cheat that our chin look happy, no? That's why tomorrow, Akuto says in the Bama, Loba Muse Shapati B, Dota Muse Napati B, Aku now so Napabe Janore, Babaleshi, Moha Muse, Napa, Moha Mula Chito say, Moha Mula Shido say, Samina Goma Bashi, Samina Goma, think it out, Maji de Bushi, think it out, Maji de Bene tomorrow. They bear pencil jet, think it out, they bear pencil jack little Jimmy. Moha, so be Samian Nago, Nyabeko Lama, Moha. I you eat the ball mango, Pongwej in the ball. A mango, a mago, a man who tame moo, a man die, mammy moo, the body, Moha.
Mamisuru wa the mamisuru ne masai bau dia di di adebe di mamisuru masai mu moha sura ama aman ma kwe ja nai mu de ama o aman lo tin ne de aman go ama lo tin ne de mamisin mya da go juma ro shi aset sak ka sia ri sia ma ri ya ni bi lo juma ro go upama le ta khu ne pu so pe tha de a ri moha sait ka de nyet man zain tat tha de noa lo so bi lo juma ro go upama le ne pu so de a noa di de mamisin mya shin a nyet aso ne nyet a cha tu di nyet sa de nyet aso ne nyet a cha ma nyet aso go po pi lo nit tat de sain sain so so le so tu lo po chai ညချောက်ဆိုတော့အညူလေးအဲ့တော့เนาะဟိုဟာအဲ့ဟာပေါ့เนาะသူဒီအဲသူ့ကိုအစာကျွေးတဲ့အခါမှာညက်အဆူမရှိတဲ့နေရာမှာကျွေးရတာဒီညက်ချောက်ပဲဖြစ်တော့နွားကမစားကျင်ဘူးတဲ့အဲ့ဒီမစားကျင်တာကိုเนาะညက်အစိမ့်ညက်အဆူမှန်တည်အောင်လို့ညက်မှန်လေးကိုအစိမ့်အောင်လေးကတ်လိုက်တယ်တဲ့ကတ်လိုက်တော့ညက်ပြီးတော့နွားမှာတတ်တက်ပေးလိုက်တယ်တဲ့ကပ်ပေးတဲ့အခါမှာအော်အစိမ့်လေးကိုမြင်သွားပြီဆိုတော့ညက်အဆူပဲဆိုပြီးတော့အာရပါရစားလိုက်တယ်တဲ့မောဟဆိုတာတဲ့เนาะညက်မှန်စိမ့်တတ်ထားတဲ့နွားလိုပဲအမားမစ်စင်ညာအမှန်ကိုအမားထင်တယ်အမားကိုအမှန်ထင်တယ်အာယုံရဲ့သဘောအမှန်ခုနအာယုံဆိုတာညက်အဆူညက်အချောက်ကိုပြောတယ်ညက်စိမ့်ညက်ချောက်ကိုပြောဟုတ်ပြီเนาะသဘောအမှန်ကိုဖုံးကွယ်ခြင်းသဘောတဲ့ရမယ်နော်ဒါကအတိတ်ပဲမောဟမူစိတ်ဆိုတာမောလမောဟမူလရှိသောစိတ်တင်္ကေတသည်အနှုတ်တင်္ကေတပဲရှင်ဥပိ္ပခာတဟကိုလာပြီနော်ဥပိ္ပခာတဟကိုသိပြီသားနော်ဝန်တာဝန်နဲ့မဖြစ်သောခံစားမှုနဲ့အတူတကွဒီမှာလာပါပြီရှင်ဆာလုံးပေါင်းအတိတ်တွေရှိပါတယ်ဝါရီလုံးဤတင်ဝိပထမဆင်းကိုပူဇော်တဲ့ဓမ္မမိတ်ဆွေများစာမေးပွဲဖြစ်စီဖြစ်စီမဖြစ်သည့်ဖြစ်စီစာလုံးပေါင်းလေးနဲ့လေ့ကျင့်ပေးပါမမိတ်ဆွေများဟုတ်ပြီနော်ဓမ္မမိတ်ဆွေများဖြည့်တဲ့ဓမ္မမိတ်ဆွေတော့ပိုလေ့ကျင့်ရတာပေါ့နော်စာလုံးပေါင်းဒီအခုပြောရင်တော့စမရဲ့လွယ်လွယ်လေးပါဝါရီလုံးတင်ဝီစာရီလုံးတင်စီပြီးလို့ရှိရင်ကာကြီးလုံးတင်ခိစာလုံးအောက်မှာစလင်ရေးချဟုတ်ပြီနော်ဟဲ့တကယ်တမ်းချမရေးထားဘူးဆိုရင်လေလက်တွေ့နော်မမေရှင်များလက်တွေ့လက်တွေ့ကျမတို့ကသင်တန်းသူဘဝတက်လာတာပြီးတော့မှသင်တန်းပေါင်းများစွာထဲမှာစာမေးပွဲအစမ်းစာမေးပွဲတွေစစ်ခဲ့တာကျမဘရင်နောက်အဲသင်တန်းတစ်ခုမှပေါ့လေသင်တန်းတစ်ခုမှအဲ့ဒီအဲဦးလေးတယောက်ကဆရာမရေဆရာမပြောတော့ကျွန်တော်ကတော့ဟဲ့အေးအေးဆေးဆေးလေးပဲရပါတယ်လို့ထင်တာအခုစာမေးပွဲဖြေတော့မှစာမေးဆရာမစာလုံးကအပေါ်မှာလားစလည်းရအောက်အပေါ်မှာလားတဲ့ကျမကမေးတယ်ရှင်ကလက်တွေ့ဆိုတာဒါကိုပြောတာရေးမကျင့်နိုင်မသိပါဘူးအတန်ထွက်သည် we see ကိစ္စလို့အတန်ထွက်ပါတယ်ဓမ္မမိတ်ဆွေများဘာပါလဲရှင် we see ကိစ္စဝါရီလုံးတင် we စာလုံးရေလုံးတင်စီကာကြီးရေလုံးတင်ကိစာလုံးအောက်မှာစလေရေးချရပြီနော်စာလုံးဒီကာကြီးလုံးတင်အတွက်အသက်တင်တာပါစလေရေးချစာ we see ကိစ္စရပြီနော်ဓမ္မမိတ်ဆွေများယရနာ၃ပါးနှင့်ကံကံဤအကျိုးတရားကိုယုံမှားတန်တရားဖြစ်ခြင်းနှင့်ရှင်လျက် we see ကိစ္စတံပယုတ်တွိဟစေမမရှင်များရှင်ကျမတို့သည်နော်အဲဗာဗာယရတတ္တတရားဆိုတာသိတယ်ဘိဓမာယတုသင်္ဏတက်ထားဘူးတဲ့ဓမ္မမိတ်ဆွေတွေသိတယ်အဘိဓမ္မာအခုသင်္นานကိုတက်ပြီးသားဓမ္မမိတ်ဆွေတွေလည်းသိတယ်တထတရားတထတရားဆိုတာနော်ယတနာ၃ပါးဖရာယတနာတရားယတနာတန်ခါယတနာကံကံလို့ပြောရင်ကုသိုလ်ကံအကုသိုလ်ကံကံဤအကျိုးကုသိုလ်ပြုရင်သူဂတိပုံအကုသိုလ်ပြုရင်ဒုဂတိပုံဒါကံရဲ့အကျိုးမမိတ်ဆွေတို့ကျမတို့ဘယ်ပုံရောက်နေတာလဲဘယ်ပုံရောက်နေရလဲရှင်ဒုက္ခတိပုံမှာဆရာမပုံပေါ်ရောက်နေတာကျမတို့အတိတ်ကဘာပြုခဲ့လို့လဲကုသိုလ်ကံပြုခဲ့လို့အဲ့ဒါဒီတတ္တတရားဟုတ်ပြီနော်ဟဲအဲ့ဒါကိုမှကြည်စမ်းမအောင်ငါကဒီတဘောမှာကောင်းတာလုပ်လိုက်တာကောင်းတာလုပ်ပြီးတော့ငါမှကောင်းတာအကျိုးလဲဘာမှလဲဒီတဘောမှာငါမခံစားရဘူးငါလုပ်တဲ့ကောင်းတာတွေကဟုတ်ပေါ်ဟုတ်ပါမလားကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်လို့ဆိုပြီးတော့ဖျားဟောခဲ့တဲ့တရားတွေမှန်မှမှန်ပါမလားလို့ဆိုပြီးတော့ဒွိဟစိတ်ဖြစ်တာဒီယုံမားတန်တရားဖြစ်တာပါအဲ့ဒီစိတ်ကိုဝီစီကိစ္စစိတ်လို့ခေါ်တယ်မမစ်စင်များရှင်ကျမတို့အခုဒီတဘောကကောင်းတာလုပ်တာဒီကျမတို့မှာ
ตันเตยาวุไม่เป็ดดีนองตบัวยောက်ออกมาရှင်30ตบมาแลออกมาရှင်แลได้อาคามาจมารุก้าวน่ะลุเตดีตบัวปิกุโตดีนองดีตบัวก็สุติบีนองยะแม่บวมาทุกขติบงนาทุกขติบงก้าวน่ะลุไอ้เฉยจมารุอะคูเล่ชิคันษาเนี่ยยาดาดิเบบวก็มันไม่ติเดอติบวจมารุธรรมมิสรุบวชบ้องญาสว่าจีนเลยแก่พี่ๆธรรมมิสรุจมารุเน้นเนี่ยญีจีมาจมารุเนี่ยอโยบ้องญาสว่าရှိတယ်ရှင်ဒါကြောင့်မို့ธรรมมิสรุကိုจม Jesus ဆက်တယ်လို့ပြောတာဘဝဘယ်ဘဝကတော်ဆက်ခဲ့တဲ့ဆွေမျိုးတွေမှမသိခဲ့ဘူးရှင်ဒါကြောင့်မို့ဒီအချိန်ဒီနေရာမှာဒီလိုส่งတွေ့ကြတာဒါကြောင့်จมသိတယ်တရားနဲ့ธรรมมิสรุပြန်လဲမျှဝေပြီးတော့ Jesus ဆက်တာဟုတ်ပြီเนาะธรรมมิสรุများအဲ့တော့ဘဝဘောင်းများစွာဘယ်ပြီးခဲ့တဲ့အတိတ်ဘဝကိုပြောတာမဟုတ်ဘူးเนาะဟိုးဘဝဘဝကဘယ်ဘဝကပြုခဲ့တဲ့အကုသိုလ်အကျိုးမမစ်ရိုဆမာကြီးတင်နတ်တက်တဲ့အခါမှာမောင်အေးနဲ့မောင်ထေးဆိုပြီးတော့တငယ်ချင်းနှစ်ယောက်ဆိုပြီးတော့မမစ်ရိုတိခဲ့ရတယ်မို့လားရှင်မောင်အေးတီဒီတဘဝမှာကောင်းတာအကုန်လုပ်တာပဲဒါပေမဲ့ရွှေအိုးပိုက်သွားတာဘယ်သူလဲမောင်ထေးဒဏ်ရာရတာကမောင်အေးအဲ့တော့ဟဲ့ကြည့်ပါဦးငါကောင်းတာလုပ်တယ်ငါကကောင်းတာလုပ်ပြီးတော့မောင်ထွေးကငါနဲ့ဆန့်ကျင်ပဲဘာမှကောင်းတာလည်းမလုပ်ဘဲနဲ့ဟဲ့ तू ကကြတော့ငါကကြတော့เนาะအဲသွေးထွက်တန်ယူဖြစ်ပြီးတော့ဒဏ်ရာရတယ်ကောင်းတာလုပ်ပြီးတော့ကောင်းကျိုးမခံစားရဘူးမောင်ထွေးကတော့မကောင်းတာလုပ်ပေမဲ့ကောင်းကျိုးခံစားရတာဒီယခုလက်ရှိဘဝအတွက်အကျိုးပေးတဲ့စိတ်ဒီအားနည်းပါသေးတယ်ဓမ္မမိတ်ဆွေများအတိတ်ဘဝကမောင်ထွေးနဲ့မောင်အေးကပြောင်းပြန်ပါမောင်အေးဒီအတိတ်ဘဝကကောင်းတာဘာမှမလုပ်ခဲ့ဘူး။ဒါကြောင့်ဒီတဘဝမှာမကောင်းတဲ့အကျိုးခံစားရတယ်။မောင်အေးဒီအဲမောင်ထေးဒီအတိတ်ဘဝကကောင်းတာအကုန်လုပ်ခဲ့တယ်။ဒီတဘဝမှာမကောင်းပေမဲ့ကောင်းတဲ့အကျိုးခံစားရပြီ။အတိတ်ကအကြောင်းဒီကျမတို့မှာအခုခံစားဒါကြောင့်မို့ငါကောင်းတာလုပ်ရတဲ့အတိုင်းကောင်းတာလည်းမဖြစ်ပါလားလို့ဘရော့မဝီစီကိစ္စစိတ်မဖြစ်ပါနဲ့ရှင်။တတတရားလို့ပြောတယ်ကုသိုလ်ကံကုသိုလ်ကံအကျိုးအကုသိုလ်ကံကအကုသိုလ်ကံအကျိုးကိုကျမတို့သည်ယုံကြည်ထားမှဓမ္မမိတ်ဆွေတို့ဘဝမှာစိတ်သက်သာရမယ်။နော်ဓမ္မမိတ်ဆွေများစိတ်ဖြည့်နိုင်မယ်ဖြစ်ကျော်တူနိုင်မယ်ဓမ္မမိတ်ဆွေများနှမွရင်တော့ခုနလိုပြောပြီးတော့ကြိတ်မနိုင်ခဲမရငါလောက်ကောင်းတာလို့ तू ကဘာမှလည်းကောင်းတာမလုပ်ပဲနဲ့ तू ကတော့ကောင်းတာဖြစ်တယ်အဲ့ဒီကြိတ်မနိုင်ခဲမရသူများကိုတွေးပြီးတော့ဝမ်းနဲ့ပူဆွေးသမျှဘာပဲလေဒေါသပဲဒေါသဒီဘယ်ထဲမှာပဲပါမလဲအကုသိုလ်စိတ်ထဲမှာပဲပါမယ်မမစ်ရှင်ရဲ့အဲ့တော့ကျမတို့မှာအကုသိုလ်ဖြစ်သွားတာပေါ့ဟုတ်ပြီနော်မမစ်ရှင်ကဒါကြောင့်မို့အဲဝီစီကိစ္စတံပယုတ်ဆိုတာသိပြီနော်ယရနာ၃ပါးနဲ့ကံကံရဲ့အကျိုးတရားကိုယုံမှတန်တရားဖြစ်ခြင်းနဲ့ရှင်လျဲဟုတ်ပြီအဲ့ဒီဝီမှာအဆက်ကလေးပါလို့ဝီစီကိစ္စတံပယုတ်လို့ပြောထားတာဟုတ်ပြီနော်ဒါဆိုရင်နောက်ဆာမျက်နာဆာမျက်နာ30ကိုပြန်ပါမယ်ရှင်ဆာမျက်နာ30မှာမောဟမှုဆိုပြီးတော့ခွင်းစာခွင်းပိတ်ထဲမှာအခရာဥလေးပေးထားတယ်အရှိမအဆက်ကလေးပေးထားတယ်အခရာဥဒီဩဒိဆာအဆက်ကလေးကတံပယုတ်ဩဒိဆာတံပယုတ်အခရာဥလေးကိုမြင်နာနဲ့ဩဒိဆာတံပယုတ်စိတ်ပြန့်လွင့်မှုနှင့်ရှင်လျဲတဲ့အမြဲတမ်းစိတ်ကပြန့်လွင့်နေတယ်တခါတလေဒီတရားထဲမှာနာနေရင်းနဲ့တခါတလေအချားနေရာကိုရောက်သွားတာရှိမယ်တရားထိုင်နေရင်းနဲ့ကျမဟိုနေ့ကပြောပြတယ်မလားအဘတယောက်နေဟုတ်ပြီနော်အဲ့ဒီအဘဆိုလို့ရှိရင်ဆရာမရေတရားရမရတော့မသိဘူးမြန်မာတိုင်းနိုင်ငံလုံးတော့ကျွန်တော်နှံ့သွားတယ်အဲ့လိုပဲပြန့်လွင့်နေစိတ်ကတဲ့ဘလောက်တောင်ပြန့်လွင့်တယ်လဲဆိုပြာပုံလေးကိုလေးလေးဖြည်းဖြည်းတည်းလိုက်ပြာလေးတွေလွင့်နေတယ်လို့ပဲတဲ့စိတ်ကလွင့်နေတာတည်းရှင်ပြာမှုံလေးတွေလွင့်နေတယ်လို့ပဲဒီမှာအခုစိတ်ကရှိလိုက်နောက်တနေရာကိုအာယုံကရောက်သွားလိုက်စိတ်ပြန့်လွင့်သွားလိုက်ဒီကိုရောက်ဖို့အတွက်အဲ့တော့ဒီမှာဘာတင်သွားမှမသိလိုက်ဘူးဟုတ်ပြီနော်အဲ့လိုမျိုးလေးတွေဖြစ်တတ်တယ်တဲ့စိတ်ပြန့်လွင့်တာပါတဲ့အဲ့ဒါကိုဘာလို့ခေါ်လဲဩဒိဆာတံပယုတ်အခရာဥရဲ့ဓာတွေအောက်ကဒေါက်ချိုင်အုတ်စာလုံးရေနှလုံးစင်အုတ်ဒစ္စာအခရာဥဓာတွေတတ်တော့အုတ်ဓာတွေဓောက်ချိုက်ကိုစာလုံးတတ်တော့ဒစ်အုတ်ဒစ်ကြံတဲ့စာလုံးကစအုတ်ဒစ္စာအဆက်ပါတဲ့အတွက်ကြောင့်တံပယုတ်အုတ်ဒစ္စာတံပယုတ်ရမလားရှင်
ဟုတ်ပြီเนาะဒါဆိုရင်အခရာဦးလေးကိုမြင်ရင်ဩဒိသတံပယုံစိတ်ပြန့်လွင့်မှုနဲ့ရှင်လျေဟုတ်ဓမ္မမိတ်ဆွေများရှင်မမိတ်ဆွေတို့ကိုကျမကအောက်ကနှစ်ချောင်းလေးကိုမပူစော်ပေးသေးခင်မှာကျေးဇူးပြုပြီးတော့အဲ့ဒီဟိုးအောက်လေးမှာစာမျက်နှာ30ရဲ့ဟိုးအောက်ဆုံးအောက်နားလေးမှာဘယ်ဘက်ကော်လံအောက်လေးကိုကျေးဇူးပြုပြီးတော့ကြည့်လိုက်ပါရှင်အဲ့ဒီမှာဓမ္မမိတ်ဆွေတို့ကြည့်လို့ရပြီเนาะဟိုအရှိကိုလှန်နေစရာမလိုတော့ဘူးကော်လာလေးနှစ်ခုခွဲပေးထားတယ်အရှိဆုံးကလောဘမှုစိတ်၈ပါးအလယ်ကဒေါသမှုစိတ်၂ပါးအနောက်ဆုံးကော်လာကမောဟမှုစိတ်၂ပါးမောဟမှုစိတ်ရဲ့၂ပါးရဲ့အရှိမှာစာမျက်နှာ30ပဲရှင့်မောဟမှုစိတ်၂ပါးရဲ့အရှိမှာအမြောက်လက္ခဏာလေးတွေ့လားရှင့်အမြောက်ကလေးတွေ့တယ်เนาะဟဲ့ဆီယမရေဆီယမကပြောတော့ဝေဒနာ၅ပါးပဲဆိုသင်္ကေတ၅ပါးပဲကြည့်ဆိုအမြောက်သင်္ကေတဘယ်ရပေါ်လာပြန်တာတော့အမြောက်ကဝေဒနာမဟုတ်ဘူးရှင့်ဘာကိုပြောချင်တာလဲဆိုရင်နဲ့မောဟမှုစိတ်၂ပါးဖြစ်တဲ့ဝိစီကိစ္စတံပယုတ်ရေဩဒိသတံပယုတ်ရေဒီတဲ့ချက်ချေကလေးပေးထားတာမပါဘူးတဲ့ဘာမပါဘူးလဲဆိုရင်ကိုယ်တိုင်လှုပ်ချင်တဲ့အတင်္ခာရိကလည်းမပါဘူးသူတပားတိုက်တွန်းတဲ့တတင်္ခာရိကလည်းမပါဘူးအရေတတွေမောဟမှုစိတ်မှာမရှိဘူးရှင့်ရမနော်မမေစင်များဒီယုံမကန်တရားဖြစ်တာရဲ့စိတ်ပြန့်လွင်တာရဲ့ဒီကိုယ်တိုင်လည်းတိုက်တွန်းစရာမလိုဘူးသူတပားတိုက်တွန်းလို့လည်းမဟုတ်ဘူးဓမ္မမေစင်နော်ဒါကြောင့်မို့မောဟမှုစိတ်မှာချက်ချေခတ်ထားတာပါအမြောက်တင်ကေတမဟုတ်ပါဘူးဘာမှမပါဘူးလို့ပြောချင်တာလေအတင်ခါရိကနဲ့တတင်ခါရိကနဲ့မပါဘူးဒေါသမှုစိတ်ထိပါတယ်နော်ဓမ္မမိတ်ဆွေများဒေါသမှုစိတ်မှာအလည်းပါတယ်ပါလည်းပါတယ်မောဟမှုစိတ်မှာအလည်းမပါဘူးပါလည်းမပါဘူးဒါကြောင့်မို့မမိတ်ဆွေများအဲ့ဒီစာမျက်နှာကော်လာအဲ30ရက်ဘဘကောလံအပေါ်လေးကိုပြန်ကြည့်လိုက်ပါရှင်ဆိုယိုချဆိုတဲ့အပေါ်မှာဆိုယိုချဆိုတဲ့အပေါ်လေးမှာအနှုတ်တင်ကေတလေးရယ်ဝိလေးရယ်အဆက်ကလေးရယ်အနှုတ်တင်ကေတလေးရယ်ဥလေးရယ်အဆက်ကလေးရယ်အဲ့ဒါဒီတဲ့အရေတတွေမပါတဲ့အတွက်ကြောင့်မပါရင်လွတ်နေတယ်လို့ပြောတာလွတ်နေတယ်ကိုပါဠိလိုဝိမုံလို့ပြောတယ်ရှင့်ပါဠိလိုဘာလို့ပြောလဲဝိမုံဟုတ်ပြီနော်မမေရှင်များနော်အရေတတွေကိုကျမတို့ကတိခဲ့တာသင်္ခါရအတမပါတဲ့အတွက်ကြောင့်သင်္ခါရဝိမုံစိတ်လို့ခေါ်တယ်ရှင့်ရပြီနော်မောဟမှုစိတ်နှစ်ပါးကိုဘာစိတ်လို့ခေါ်လဲသင်္ခါရဝိမုံစိတ်ပြန်ပူဇော်ပေးမယ်ရှင်မောဟမှုစိတ်နှစ်ပါးကိုဘာလို့ခေါ်လဲရှင်သင်္ခါရဝိမုံစိတ်ဘာမပါလို့လဲအလည်းမပါဘူးတလည်းမပါဘူးအသည်အသင်္ခါရိကတသည်တသင်္ခါရိကအသင်္ခါရိကတသင်္ခါရိကနှစ်ပါးလုံးမပါတဲ့အတွေ့အကြုံမောဟမှုစိတ်နှစ်ပါးလို့ပြောတယ်ဝိစီကိစ္စတံပယုတ်နဲ့ဩဒိသတံပယုတ်စိတ်သည်နောက်တစ်မျိုးပြောရင်သင်္ခါရဝိမုတ်စေ။ရပြီနော်မမေစင်များ။ဟုတ်ပြီနော်။ဒါဆိုရင်သူ့ရဲ့ဆိုယိုးလေးကိုပူဇော်မယ်ရှင်။ပထမဦးဆုံးအနှုတ်သင်္ကေတကိုကြည့်တယ်။ဥပိ္ပခာတဟဂု။ဝိလေးကိုဆိုတယ်။ဝိစီကိစ္စတံပယုတ်။အဆက်ပါတာကိုပူဇော်တယ်။အဆက်ပါဝိနဲ့အဆက်နဲ့အတူတူပဲပေါ့နော်။ဝိစီကိစ္စတံပယုတ်မောဟမှုစိတ်တပါ။အရိတတွေမပါဘူးနော်။ပြန်ပူဇော်ပေးမယ်ရှင်အနှုတ်ကိုမြင်တယ်ဥပိ္ပခာတဟဂုအဝိလေးနဲ့အဆက်ကလေးကိုမြင်တယ်ဝိစီကိစ္စတံပယုတ်မောဟမှုစိတ်တပါရမလားရှင်ဒီမှာပြန်ပြီးတော့ပူဇော်ပေးမယ်ဥပိ္ပခာတဟဂုဝိစီကိစ္စတံပယုတ်မောဟမှုစိတ်တပါတယောက်လောက်ပူဇော်ပေးပါလားရှင်ဥပိ္ပခာတဟဂုဝိစီကိစ္စတံပယုတ်မောဟမှုစိတ်တပါအနှုတ်ကိုမြင်ရင်ဥပိ္ပခာတဟဂုဝိလေးနဲ့အဆက်လေးကိုမြင်ရင်ဝိစီကိစ္စတံပယုတ်အရိတတွေမပါတော့တန်းပြီးတော့ပူဇော်မယ်မောဟမှုစိတ်တပါဒါဆိုရင်အပေါ်လေးမှာ
ဥပိအနှုတ်ကလေးကိုလည်းတွေ့တယ်အခရာဥလေးကိုလည်းတွေ့တယ်အဆက်ကလေးကိုအပေါ်လေးမှာတွေ့လားရှင်အဲ့ဒါဆိုရင်ကျမပူဇော်ပြမယ်ရှင်အနှုတ်ကလေးကိုမြင်တဲ့အတွက်ကြောင့်ဥပိခာတဟကိုအခရာဥလေးနဲ့အဆက်လေးဖြစ်တဲ့အတွက်ကြောင့်ဩဒိသသံပယောမောဟမုစိတ်တပါပြန်ပူဇော်ပြမယ်နော်အနှုတ်ကလေးကိုမြင်တော့ဥပိခာတဟကိုအခရာဥနဲ့အဆက်ကလေးကိုမြင်တော့ဩဒိသသံပယောမောဟမုစေတပါဒါဆိုရင်အဲ့နှစ်ပါးလုံးကိုတွဲပြီးတော့ပူဇော်ပေးမယ်ရှင်ဥပိ္ခာတဟဂုဝိစီကိစ္စတံပယုမောဟမုစေတပါဥပိ္ခာတဟဂုဩဒိသတံပယုမောဟမုစေတပါဘောင်းမောဟမုစေနှစ်ပါးပြန်ပူဇော်မယ်ရှင်ဥပိ္ခာတဟဂုဝိစီကိစ္စတံပယုမောဟမုစေတပါဥပိ္ခာတဟဂုဩဒိသတံပယောမောဟမုစိတ်တပါဘောင်းမောဟမုစိတ်နှစ်ပါးဟုတ်ပြီရှင်ဒါဆိုဆရာမရေစာကြည့်ပြီးမှပူဇော်ခြင်းနဲ့ဆိုရင်စာမျက်နှာ17မှာရှိပါတယ်စာမျက်နှာ17ကိုကျေးဇူးပြုပြီးတော့ကြည့်လိုက်ပါရှင်မောဟမုစိတ်နှစ်ပါးရဲ့ဆိုရိုးပါရှင်ပြပါလိမ့်မယ်နော်ဒါဆိုရင်ကျမနဲ့အတူတူဒီမမေဆီရိုသင်္ကေတလေးကိုလည်းကြည့်မယ်အဲဆိုယိုးလေးကိုလည်းပူဆောင်မယ်ဟုတ်ပြီနော်ဥပိ္ခာတဟဂောဝိစီကိစ္စတံပယောမောဟမုစိတ်တပါဥပိ္ခာတဟဂောဩဒိသတံပယောမောဟမုစိတ်တပါဘောင်းမောဟမုစိတ်နှစ်ပါနောက်တစ်ခါပူဆောင်မယ်ရှင်ဥပိ္ခာတဟဂောဝိစီကိစ္စတံပယောမောဟမုစိတ်တပါဥပိ္ခာတဟဂောဩဒိသတံပယောမောဟမုစိတ်တပါဘောင်းမောဟမုစိတ်နှစ်ပါးရပြီနော်အဲဆိုသင်္ကေတကိုကြည့်ပြီးတော့လဲပူဇော်တတ်ပြီဆိုယိုးလဲရှိပြီဆိုတော့ရဲရဲတင်းတင်းဆိုရပြီဟုတ်ပြီနော်သင်္ကေတနဲ့ရဲရဲတင်းတင်းဆိုနိုင်အောင်လေ့ကျင့်ထားပါဟုတ်ပြီရှင်ဒါဆိုကျမတို့သင်္ကေတနဲ့ကြည့်တော့မယ်ရှင်စာမျက်နှာ30စာမျက်နှာ30အကုသိုလ်စိတ်12ပါးဆိုယိုးချယံဆိုယိုးမကြည့်ဘဲနဲ့ကျမတို့12ပါးလုံးအတူတူပူဇော်နိုင်မလားရှင်ပူဇော်နိုင်တယ်နော်အသင်္ကေတကိုပဲအရင်ကြည့်မယ်လေနောက်ပြီးတော့မှမရတော့မှကြည့်ပေါ့နော်မမေစင်များဒါဆိုကျမတို့အကုသိုလ်စိတ်12ပါးကိုဆိုယိုးချမယ်ရေလေးပါလေးတောက်ထားလားဟုတ်ပြီနော်မမေစင်များဒါဆိုရင်တူတူပူဇော်ကြမယ်ရှင်သောမနတတဟဂုတ်ဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုတ်ဒိဋ္ဌိကတတံပယုသသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုတ်ဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါသောမနတတဟဂုတ်ဒိဋ္ဌိကတဝိပယုသသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတတံပယုအသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတတံပယုသသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတဝိပယုအသင်္ခာရိကလောဘမှုစိတ်တပါဥပိ္ခာတဟဂုဒိဋ္ဌိကတဝိပယုသသင်္ခာရိကလောဘမှုစိတ်တပါဘောင်းလောဘမှုစိတ်ရှစ်ပါဒေါမနတတဟဂုပတိကတံပယုအသင်္ခာရိကဒေါသမှုစိတ်တပါဒေါမနတတဟဂုပတိကတံပယုသသင်္ခာရိကဒေါသမှုစိတ်တပါဘောင်းဒေါသမှုစိတ်နှစ်ပါလောဘမှုစိတ်ရှစ်ပါးဒေါသမှုစိတ်နှစ်ပါးဥပိ္ခာတဟဂုဝိစီကိစ္စတံပယုလောမောဟမှုစိတ်တပါဥပိ္ခာတဟဂုဩဒိသတံပယုမောဟမှုစိတ်တပါဘောင်းမောဟမှုစိတ်နှစ်ပါးလောဘမှုစိတ်ရှစ်ပါးဒေါသမှုစိတ်နှစ်ပါးမောဟမှုစိတ်နှစ်ပါးဘောင်းအကုသိုလ်စိတ်12ပါးဒီမှာတော့မမောဘူးမမေစီရိုလည်းမမောဘူးလို့ခံယူတဲ့အတွက်ကြောင့်နောက်တစ်ခေါက်ပူဇော်ပါမယ်ရှင်အစအဆုံးအကုသိုလ်စိတ်12ပါးပူဇော်ပါမယ်ရှင်သောမနတတဟဂုဒိဋ္ဌိကတတံပယောအသင်္ခာရိကလောဘမှုစိတ်တပါသ
Tomanata tahago, Teti gata tampeyo, Tatin karika, Lobamuse deba, Tomanata tahago, Teti gata wipeyo, Atin karika, Lobamuse deba, Tomanata tahago, Teti gata wipeyo, Tatin karika, Lobamuse deba, Upeka tahago, Teti gata tampeyo, Atin karika, Lobamuse deba, Upeka tahago, Teti gata tampeyo, Tatin karika, Lobamuse deba, Upeka tahago, Teti gata wipeyo, Atin karika, Lobamuse deba, Upeka tahago, Teti gata wipeyo, Tatin karika, Lobamuse deba, Pau Lobamuse shippa, Dominata tahago, Patika tampeyo, Atin karika, Dodamuse deba, Dominata tahago, Patika tampeyo, Tatin karika, Dodamuse deba, Pau Dodamuse napa, Lobamuse shippa, Dodamuse napa, Upeka tahago, Wisike satampeyo, Mohamuse deba, Upeka tampeyo, Odisa, Upeka tahago, Odisa tampeyo, Mohamuse deba, Pau Mohamuse napa, Lobamuse shippa, Dodamuse napa, Mohamuse napa, Pau Akudose sanapa. Opina, Moda Vilashi. ไม่สอบผู้ได้ธรรมไม่สิญาตะหยอกหลอกปูโซไปมะล่ะရှင်อ๋อมาเยรองตอกนี่หมอตัวหลุหุบป่าวิสมัครเลยตอกมาวะหุบป่าวิရှင်ตะหยอกหลอกปูโซมะล่ะရှင်ไม่สอบผู้ได้ดอผุลื่นตั่นเนี่ยแกสอจิป่าวရှင် Tomanata tahago, Deti gata tampeyo, Tatin karika, Lobamuse deba, Tomanata tahago, Deti gata wipeyo, Atin karika, Lobamuse deba, Tomanata tahago, Deti gata wipeyo, Tatin karika, Lobamuse deba, Upeka tahago, Deti gata tampeyo, Atin karika, Lobamuse deba, Upeka tahago, Deti gata tampeyo, Tatin karika, Lobamuse deba, Upeka tahago, Deti gata wipeyo, Atin karika, Lobamuse deba, Upeka tahago, Deti gata wipeyo, Tatin karika, Lobamuse deba, Pau Lobamuse shippa, Tomanata tahago, Padika tampeyo, Atin karika, Dodamuse deba, Tomanata tahago, Padika tampeyo, Tatin karika, Dodamuse deba, Pau Dodamuse napa. Upeka tahago, Wisikesa tampeyo, Mohamuse deba, Upeka tahago, Odessa tampeyo, Mohamuse deba, Pau Mohamuse napa, Lobamuse shippa, Dodamuse napa, Mohamuse napa, Pau Akudose sanapa. Okay, Jesu de Marishin, do like that, okay, ba. That's why the mommy simiat, not the mommy simiale, yala pilotemare, that's why di so you, di think it ali, veggie, bilo de mommy, dali, pibi bashin. Akuto say Sanabalo Bidoavi. Akuto say Sanabalo ma. Tomanata say Panapa Palashi. Riva. Riva, how Babi she? Upeka say Panapa Palashi. Upeka the Hago Sipo. Chow Baba. Chow Baba. Chow Bashi, eh? Noba Muma Leva. Moha Muma Napa. Robino. Tomanata the Hago say Panapalashi. นะป้าวะป้าวีหุบไปพี่เนาะแล้วสุดท้ายสุ8ใบเอาแม่ရှင်เนาะอกุโตสိတ်7ใบลงมาตัมปยุสိတ်บรรณปาชื่อแล้วရှင်7ใบ7ใบตัมปยุสอัศกเลอจิอ่ะเนาะ8ใบ8ใบเนาะป้าวะเนาะป้าวะเนาะป้าวะอัศกเลป่าวจิอ่ะเนาะถ้าสุเยเวเอเวไปยุ วิปิยุตตาลีบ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 าล
အတင်ခါရိကစိတ်ဒီတပါးအခုတို့စိတ်စင်မပါတဲ့မှာ၅ပါးမရှိပါဘူးအတင်ခါရိကစိတ်ကော၅ပါး၅ပါးဟုတ်ပြီ၅ပါးဟုတ်ကဲ့ပါသင်္ခါရဝိမုတ်စိတ်၅ပါးသင်္ခါရဝိမုတ်စိတ်၅ပါး၅ပါးနှစ်ပါးလေမောဟမူမှာမောဟမူမှာအရိတရမရှိဘူးလေအကြောင်းမို့သင်္ခါရဝိမုတ်စိတ်ကနှစ်ပါးပါဟုတ်ပါဘူးဆိုရင်အားလုံးအကုသိုလ်စိတ်၁၂ပါးကိုဒါဆိုရင်တရုပ်ခွဲတတ်ပြီဒီမမိတ်ဆွေများဟုတ်ပြီနော်ဒါဆိုပြန်မင်းမယ်ရှင်ဟိုမိုက်ခရိုဖုန်းလေးတွေကျေစုပြုပြီးတော့ပိတ်ပေးပါအောင်ဒီမမိတ်ဆွေတယောက်ဖြည့်ပေးမယ်ရှင်အဲတယောက်ကတော့မိုက်ခရိုဖုန်းဖွင့်ထားပေးပါမဖြည့်ရဘူးမဖြည့်ဘူးသေးတဲ့သူပေါ့เออเดี๋ยวมาไม่ถั่วล่ะเตียวหลอกชิ่จม้าเมยดาเลโอผีมั้ยโอเคลูมอเด้เอาป่าบีจม้าเมษิเมียลูมออาก่องกะจม้าเมยบาเมลูมอฮอลูมออาก่องมิแฟมิปัญญาเจซุปิ๋วแล้วเปลี่ยนไปทาไปบ่าวเนาะลูมออาก่องเนยโอเมยไล่ป่าวเมษิเออมะม่าชิ่บาบ่อลอปะอะกุตุใส่12ป้ามาต้อมนัตตะตะหากุใส่บะนะป้าชิบาแลชิ่4ပါပါဟုတ်ကဲ့ပါဥပိ္ပခတဟဂုတ်စိတ်6ပါပါဟုတ်လောဘမူမှာ4ပါမောဟမူမှာ2ပါမောမနတတဟဂုတ်စိတ်2ပါပါဟုတ်ကဲ့ပါရှင်တံပယုတ်စိတ်တံမယုတ်ကလေး6ပါပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဝိပယုတ်စိတ်ဝိပယုတ်စိတ်ကနေ4ပါပါဟုတ်ပါတယ်ရှင်လောဘမှုပါပဲရှိပါတယ်ဟုတ်ပါပြီရှင်အသင်္ခါရိကစိတ်၅ပါးပါဟုတ်ပါတယ်ရှင်၅ပါးနော်အရဲ့တက်တဲ့လေးကိုကြည့်လိုက်မယ်ဒေါသမှုအထိပဲပါတယ်မောဟမှုမှာမပါတော့သသင်္ခါရိကစိတ်၅ပါးပါဟုတ်ကဲ့ပါရှင်ဒါပါဒါဆိုရင်သင်္ခါရဝိမုတ်စိတ်၂ပါးပါသင်္ခါရဝိမုတ်စိတ်ဒီဘယ်စိတ်ကိုပြောတာလဲရှင်မောဟမူစိတ်ဆာနဲ့ဥပိ္ပစာပါဟုတ်ကဲ့ဟုတ်ကဲ့မောဟမူစိတ်နှစ်ပါးကိုသင်္ခါရဝိမုတ်စိတ်လို့လည်းခေါ်တယ်ရှင်ဝိစီကိစ္စတံပယုတ်စိတ်ကိုလည်းသင်္ခါရဝိမုတ်စိတ်လို့ခေါ်တယ်ရှင်ဩဋ္ဌိစ္စတံပယုတ်စိတ်ကိုလည်းသင်္ခါရဝိမုတ်စိတ်လို့လည်းခေါ်တယ်ရှင်မောဟမူစိတ်နှစ်ပါးကိုလည်းသင်္ခါရဝိမုတ်စိတ်လို့ခေါ်တယ်ရှင်ဟုတ်ပြီနော်ဒါဆိုကျေးဇူးတင်ပါတယ်မမတယ်ရှင်တော်လိုက်တာဟုတ်ဟုတ်ဒါဆိုလို့ရှိရင်အဲကျမတို့စာမျက်နှာ71ကိုကြည့်မယ်နော်အစိုးရအကုသိုလ်စိတ်12ပါးလုံးကိုတည်သွားပြီတည်သွားပြီဆိုရင်ဆာမျက်နှာ71ရဲ့အောက်နားလေးမှာကာမဝစရစိတ်54ပါးတွင်တဲ့အပေါင်းသည်တဲ့အနှုတ်ထက်အကျိုးပေးတန်ဤတဲ့နော်ဒါဆိုလို့ရှိရင်အပေါင်းသည်အနှုတ်ထက်အကျိုးပေးတန်ဤဆိုတော့ကျမဓမ္မမင်းစတို့ပူဇော်ပေးမယ်ကျမအခုပူဇော်တာလေးကိုနားထောင်ပေးနော်သောမနတတဟဂုတ်ဒေတိကတသံပယုတ်အသင်္ခါရိကစိတ်ဟုတ်ပြီနော်အဲ့ဒီမှာအပေါင်းမပါဘူးလားအဲ့တော့ဒီမှာအခုပူဇော်သွားတာသောမနတတဟဂုတ်ဒေတိကတသံပယုတ်အသင်္ခါရိကစိတ်အဲ့ဒီစိတ်ရဲ့မြန်မာပြန်တော့မယ်သောမနတတဟဂုတ်ဆိုတာစိတ်ချမ်းသာသောခံစားမှုနဲ့တကွဟုတ်တယ်နော်ဒေတိကတသံပယုတ်အယူအဆမှားယွင်းခြင်းနှင့်ရှင်လျက်အသင်္ခါရိကမိမိကိုယ်တိုင်အပေါင်းဆိုတော့ဝမ်းမြောက်ဝမ်းသာပေါ့ပြုတ်လုတယ်တဲ့ဟုတ်ပြီနော်မမေစင်များဒါလေးကိုသိထားမယ်နော်ပြန်ပြောမယ်အဲ့ဒီစိတ်ရဲ့အတိတ်ပဲကိုဖော်ပြီနော်သောမနတတဟဂုတ်ဒိဋ္ဌိကတသံပယုတ်အသင်္ခါရိကစိတ်သည်သောမနတတဟဂုတ်စိတ်ချမ်းသာသောခံစားမှုနှင့်အတူတကွဝမ်းသာခြင်းနှင့်အတူတကွလည်းပြောတယ်ဝမ်းမြောက်ဝမ်းသာဖြစ်တယ်ဟုတ်ပြီနော်ဒိဋ္ဌိကတသံပယုတ်အယူအဆမှားယွင်းခြင်းနှင့်ရှင်လျက်အသင်္ခါရိကကိုတိုင်ရပြီနော်ဒါဆိုနောက်တစ်ခုကျွန်မပူဇော်ပေးမယ်သောမနတတဟဂုတ်ဒိဋ္ဌိကတဝိပယုတ်အသင်္ခါရိကသောမနတတဟဂုတ်ဆိုတော့စိတ်ချမ်းသာခြင်းနဲ့ဝမ်းမြောက်ဝမ်းသာခြင်းနဲ့အတူတကွဒိဋ္ဌိကတဝိပယုတ်ဆိုတာအယူအဆမှားယွင်းခြင်းနဲ့မရှင်ဘဲအသင်္ခါရိက
ကိုတိုင်းတသင်္ခါရိကဆိုရင်သူတပါးတိုက်တွန်းတယ်ဟုတ်ပြီเนาะမမေစင်မြာဒါဆိုရင်ဥပိ္ခာတဟဂုံကြတော့ဝမ်းသာတာလည်းမဟုတ်ဘူးတဲ့ဝမ်းနေတာလည်းမဟုတ်ဘူးတဲ့အလေအလတ်တဲ့ဒါကြောင့်မို့တဲ့ကာမဝဆရစိတ်54ပါးမှာတဲ့အပေါင်းဒီတဲ့အနှုတ်ထက်အကျိုးပေးတန်ဤတဲ့အပေါင်းဆိုတာဝေဒနာအပြင်သောမနတဝေဒနာစိတ်ချမ်းသာသောခံစားမှုဒါမို့ဝမ်းသာခြင်းနဲ့အတူတကွဟုတ်ပြီနော်အနှုတ်ဆိုတာဝမ်းသာတာလည်းမဟုတ်ဘူးဝမ်းနေတာလည်းမဟုတ်ဘူးအလေအလတ်အဲ့တော့ဝမ်းမြောက်ဝမ်းသာပြုလုပ်တာနဲ့အလေအလက်ပြုလုပ်တာ ਨੇ အကျိုးပေးတာဒီဝမ်းမြောက်ဝမ်းသာပြုလုပ်တာအကျိုးပေးတယ် ਨੇ ဟုတ်ပြီနော်မမေစင်များသဘောပေါက်ပြီနော်ပြီးရင်အဆက်ပါတာ ਨੇ အဆက်မပါတာအဆက်ပါတာကိုတန်ပယုတ်တဲ့အဆက်မပါတာကိုဝိပယုတ်တဲ့တန်ပယုတ်ဆိုတာရှင်လျက်ဝိပယုတ်ဆိုတာမရှင်ပဲတန်ပယုတ်ဒီဝိပယုတ်ထက်အကျိုးပေးတယ် ਨੇ အယူအဆမှားယွင်းခြင်း ਨੇ ရှင်နာရဲ့ပတိကလို့ပြောတဲ့ခက်ထန်ကြမ်းတမ်းခြင်းနဲ့ရှင်နာရင်အဲ့ဓာဒီသည်အကျိုးပေးတန်တယ်တဲ့မကောင်းရင်လည်းမကောင်းတဲ့အကျိုးပေးမှာကောင်းရင်လည်းကောင်းတဲ့အကျိုးကိုပေးမှာတဲ့ဟုတ်ပြီနော်မမေစင်များပြီးရင်အကိုယ်တိုင်ပြုတ်လုတာပသူတပါးတိုက်တွန်းမှလုတာအဲ့တော့အသင်္ခါရိကကိုယ်တိုင်လုတာသည်သူတပါးပြုတ်လုတာထဲပို့ပြီးတော့တိုက်တွန်းလို့လုတာထဲပို့ပြီးတော့အကျိုးပေးတန်တယ်တဲ့ရပြီနော်မမေစင်များမထာပိနောမမေစင်များအပေါင်းဒီအနှုတ်ထဲအကျိုးပေးတန်နေတောမနတသည်ဥပိ္ခာထဲအကျိုးပေးတန်နေတံပယုတ်ဒီဝိပယုတ်ထဲအကျိုးပေးတန်နေအသည်တထဲအကျိုးပေးတန်နေအခုအကုသိုလ်စိတ်ဆိုတော့မကောင်းတဲ့စိတ်တွေအကျိုးပေးတန်မှာပေါ့ဟုတ်ပြီအကုသိုလ်စိတ်ကိုသင်နေရလေမမေစင်များဟုတ်ပြီနော်ဒါဆိုရင်မမေစရုရဲ့အရေးကြီးတဲ့အပိုင်းကိုရောက်လာပါပြီအကုသိုလ်စိတ်12ပါးတယုတ်ခွဲလေးခြင်းယံအရေးကြီးတယ်ဆမေးပွဲဖြစ်မဲ့ဓမ္မမိတ်ဆွေများပို့ပြီးတော့အရေးကြီးတယ်ကိုယ်စိတ်ကိုတယုတ်ခွဲတဲ့ဓမ္မမိတ်ဆွေများအတွက်လည်းဆမေးပွဲမဖြစ်လည်းအရေးကြီးတယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများနံပါတ်1မူလဗေဒနံပါတ်2ဝေဒနာဗေဒနံပါတ်3ယောဂဗေဒနံပါတ်4သင်္ခါရဗေဒနံပါတ်5ဖြေတုဗေဒမူလဗေဒဆိုတာကျမတို့စာမျက်နှာနှစ်မှာအမြဲတမ်းပူဇော်ရမယ်လို့ပြောထားတယ်။စိတ်အမြီဘယ်နှမျိုးရှိလဲရှင်။စိတ်အမြီ6မျိုးပါ။ဟုတ်ပါတယ်ရှင်။စိတ်အမြီ6မျိုးပါ။အကုသိုလ်စိတ်၊အာဟိတ်စိတ်၊ကာမတောပနာစိတ်၊ရူပဝဆရစိတ်၊အရူပဝဆရစိတ်၊လောကုတ္တရာစိတ်။ဟုတ်ပြီနော်။အခုကျမတို့ဘယ်စိတ်ကိုပူဇော်ခဲ့တာပူဇော်နေတာလဲစိတ်အကုသိုလ်စိတ်အကုသိုလ်စိတ်မမေစင်များဒါကြောင့်မို့မူလဗေဒလို့ပြောတာဒီအဖြေကအကုသိုလ်စိတ်လို့ပြောတာဒါပြီလားရှင်မူလဗေဒဒီဘာကိုပြောတာလဲအကုသိုလ်စိတ်ရေးထားပေးနော်မမေစင်များဘေးမှာမူလဗေဒဆိုတာအမြီယိုမေးတာစိတ်အမြီယိုမေးတာအရင်အတွက်နဲ့တကွဖော်ပြပါအဲ့တော့အာကုသိုလ်စိတ်12ပါးမူလဗေဒဆိုတာဘာကိုပြောတာလဲစိတ်အမြီယိုမေးတာကျမတို့ကအာကုသိုလ်စိတ်ကိုပူဇော်နေလို့အာကုသိုလ်စိတ်လို့ပြောတာအရင်အတွက်က12ပါးရှိလို့အာကုသိုလ်စိတ်12ပါးရပြီနော်မမေစင်များပြီးရင်နံပါတ်2ဝေဒနာဗေဒဝေဒနာဗေဒလို့ပြောရင်မမရှင်များရှင်အပေါ်နော်ဝေဒနာဗေဒဆိုတာဝေဒနာဘယ်နှမျိုးရှိလဲလို့မေးတာကျေးဇူးပြုပြီးတော့စာမျက်နာ30ကိုဖွင့်လိုက်ပါရှင်အကုသိုလ်စိတ်12ပါးဆိုရိုးချရန်ဆိုတဲ့သင်္ကေတလေးကိုကြည့်လိုက်ပါရှင်တွေ့တယ်နော်ဝေဒနာဆိုကျမတို့သင်္ကေတကိုရှားမယ်မဟုတ်လားဝေဒနာဘယ်နှမျိုးတွေ့သင်္ကေတဘယ်နှမျိုးတွေ့3မျိုးပါသုံးမျိုးဟုတ်တယ်နော်အပေါင်းရယ်အနှုတ်ရယ်အနှုတ်ရယ်ညာဥချွင်ညာဥချွင်ဟုတ်တယ်နော်ဟုတ်ပြီနော်ဒါဆိုရင်ဝေဒနာနဲ့ပြောမယ်အပေါင်းကိုဝေဒနာနဲ့ပြောရင်ဘာဝေဒနာလဲသောမနတဝေဒနာသောမနတဝေဒနာအနှုတ်ကိုဝေဒနာနဲ့ပြောရင်ဥပိ္ခာဝေဒနာ
ရားဥချုံလေးကိုဝေဒနာနဲ့ပြောရင်ဒေါမနတ္တဝေဒနာဝေဒနာဝေဒနာဘယ်နဲ့ပါတွေ့လဲရှင်3ပါရပြီနော်ဒါဆိုရင်နံပါတ်1မေကွန်းလေးကိုဖြစ်တတ်ပြီလားရှင်ဝေဒနာဘေဒသည်ဘယ်နှစ်ပါတွေ့လဲ3ပါရပြီနော်မမေရှင်များအဲ့ဒီ3ပါကိုအမည်ကိုဖော်ပြပါလို့ပြောရင်သောမနတ္တဝေဒနာဥပေက္ခာဝေဒနာအစင်လိုက်ပြောရင်သောမနတ္တဝေဒနာဒေါမနတ္တဝေဒနာဥပေက္ခာဝေဒနာအရင်အတွက်နဲ့ပြောအောင်မယ်ရှင်သောမနတဝေဒနာဘယ်နှပါလဲရှင်၄ပါးပါ၄ပါးပါ၄ပါးပါဟုတ်ပါပြီဓောမနတဝေဒနာဘယ်နှပါပါလဲရှင်၂ပါးပါ၂ပါးပါဥပိ္ခဝေဒနာဘယ်နှပါပါလဲရှင်၆ပါးပါ၆ပါး၆ပါးပါမမေဆွေတို့ဒါဆိုရင်ဝေဒနာဘေဒကိုဖော်ပြပါဆိုရင်အဲ့လိုခွဲတက်ရမယ်တင်းနေနှစ်ကိုခွဲတက်ပြီလားရှင်အဖြေထုတ်တက်ပြီနော်ဟုတ်ပြီနော်အဖြစ်တုတ်တဲ့နံပါတ်3ကိုသွားပါမယ်ယောဂဗေဒဆိုတာဘာကိုမေးတာလဲဆိုရင်စမျက်နာ7ယောဟာပေါ့ရတယ်ရှင်ဟွာလေးကိုစရာဖြိုးစမျက်နာ10ရဲ့သင်္ကေတလေးကိုပဲဖွင့်ထားပြီနော်ဟိုဟာပေါ့ဟိုကျန်နာဝေဘေးဝေဗေဒကတော့မမရှင်များသူစာအုပ်နဲ့ပဲသူကြည့်လိမ့်မယ်ဟိုသင်္ကေတလေးနဲ့တရုပ်ဖော်မှာမို့လို့နိဒါဆိုရင်နံပါတ်3ဒီယောဂဗေဒယောဂဗေဒဆိုတာဘာကိုမေးတာလဲဆိုတော့ကျမတို့ရဲ့ဟိုဗာလဲယောဂထိုင်တာတွေဗာတွေမေးတာမဟုတ်ဘူးအဆက်ပါလားအဆက်မပါလားမေးတာအဆက်ပါလားကိုတံပယုတ်တံပယောဂလို့ခေါ်တယ်တံပယောဂဒီပါဠိတံပယုတ်ဆိုတာမြန်မာပြန်ဟုတ်ပြီနော်အဆက်မပါတာဒီဝိပယောဂဝိပယောဂဆိုတာမြန်မာပြန်တော့ဝိပယုတ်အဲ့တော့ယောဂဗေဒလေးကိုကြည့်မယ်ဆိုရင်ကျမတို့ဒီအဆက်ပါလားအဆက်မပါလားရှာရမယ်ရှင်။ရပြီနော်။တံပယုတ်လားဝိပယုတ်လားရှာရမယ်။အဲ့တော့အကုသိုလ်စိတ်12ပါးလုံးမှာတံပယုတ်လည်းပါတယ်။တံပယောဂလည်းပါတယ်။တူတူပဲနော်တံပယုတ်နဲ့တံပယောဂ။ပြီးရင်ဝိပယုတ်လည်းပါတယ်ဝိပယောဂလည်းပါရပြီနော်ဒါဆိုရင်ယောဂဗေဒလို့ပြောရင်တံပယောဂဝိပယောဂစမရဲ့မရေးတတ်ဘူးသိတာပဲရေးမယ်ရတယ်ရှင်တံပယောဝိပယောရပြီနော်အရေးအတွက်နဲ့ဖော်ပြမယ်ရှင်အကုသိုလ်စိတ်12ပါးမှာတံပယောဂလို့ပြောတဲ့တံပယုတ်ဘယ်နှပါးရှိလဲရှင်7ပါးပါ7ပါးပါဟုတ်ပါပြီဝိပယောဂလို့ပြောတဲ့ဝိပယုတ်ဘယ်နှပါးရှိလဲရှင်4ပါးပါ4ပါးပါရပြီနော်မမကြီးဆိုတော့ရမ်းတော်တာပဲဟုတ်ပြီရှင်ဒါဆိုရင်နံပါတ်4သင်္ခါရဗေဒကိုကြည့်မယ်ရှင်သင်္ခါရလို့မြင်လိုက်တာနဲ့ကျမတို့ကဘယ်သင်္ကေတလေးကိုမျက်စိထဲမှာမြင်ထားမလဲအာနဲ့တကိုမြင်ထားမယ်ဟုတ်ပြီနော်အာနဲ့တကိုမြင်ထားရမယ်သင်္ခါရဗေဒလို့ပြောရင်အသင်္ခါရိကတသင်္ခါရိကအကုသိုလ်စိတ်12ပါးထဲမှာအသင်္ခါရိကလည်းပါတယ်အသင်္ခါရိကလည်းပါတယ်အရေးအတွက်နဲ့ပြောမယ်ရှင်အသင်္ခါရိကဘယ်နှပါလဲ၅ပါး၅ပါး၅ပါးအသင်္ခါရိက၅ပါး၅ပါးပဲလောဘမှုမှာ၄ပါးဒေါသမှုမှာ၁ပါးဟုတ်ပြီနော်မမေစင်ညာဒါဆိုရင်သင်္ခါရတွေရှိရင်သင်္ခါရမရှိတာလည်းပူဇော်ပြရမလီသင်္ခါရဝိမုတ်စေဘယ်နှပါလဲ၁ပါးပါနှစ်ပါးမောဟမှုထဲမှာနှစ်ပါးပါရမယ်เนาะဒါဆိုပြန်ပြောပြမယ်ရှင်သင်္ခါရဗေဒလို့ပြောရင်အနဲ့တကိုကြည့်ရမယ်အဒီအသင်္ခါရိကအရေးအတွက်နဲ့ပြောရင်၅ပါးလောဘမှုမှာ၄ပါးဒေါသမှုမှာ၁ပါးတသင်္ခါရိကအရေးအတွက်နဲ့ပြောရင်၅ပါးလောဘမှုမှာ၄ပါးဒေါသမှုမှာ၁ပါးစုစုပေါင်း၅ပါးပြီးရင်သင်္ခါရဝိမုတ်နှစ်ပါးဘယ်မှာပဲရှိလဲမောဟမှုမှာပဲရှိတယ်ရမယ်နော်ပြီးရင်ပြန်ပြီးတော့ပြန်ပြောပေးဦးမယ်နော်အဖြေတွေပြီးရင်နံပါတ်5ဟေတုဗေဒာတဲ့ဟေတုဆိုတာဟိတ်ဟောတာမဟုတ်ဘူးနော်ဟိတ်ဆိုတာနော်ဟေတုကိုပြောတာကျမတို့ပူဇော်ခဲ့တယ်လေလောဘမှုစိတ်တဲ့လောဘမူလဖြစ်သောစိတ်လို့ပူဇော်ခဲ့တယ်မဟုတ်လား
မူဆိုတာခိုင်မြဲတယ်တဲ့ခိုင်မြဲတယ်ဆိုတော့ဟေတုရှိတာပေါ့လောဘမှလည်းဟိတ်ရှိတယ်ရှင်မမစ်ဆိုတော့ဖတန်းမှလည်းပူဇော်ပေးပြီလေလောဘဟိတ်ဒေါသဟိတ်မောဟဟိတ်ဟုတ်ပြီနော်အခုကျမတို့အကုသိုလ်စိတ်ပူဇော်နေတဲ့အတွက်ကြောင့်လောဘမှုစိတ်တွေလောဘဟိတ်ဒေါသမှုစိတ်တွေဒေါသဟိတ်မောဟမှုစိတ်တွေမောဟဟိတ်ဒါကြောင့်မို့ဟေတုဗေဒမှာဟိတ်သုံးပါရှိပါတယ်လောဘဟိဒေါသဟိမောဟဟိအကုသိုလ်စိတ်ဆနှပါတယုတ်ခွဲလေးကျင့်တတ်ပြီလားကျမအဖြေပြန်ပြောတော့မယ်နံပါတ်1မူလဗေဒသည်တယောက်လောက်ဖြေပါရှင်ဘာကိုမေးတာလဲအကုသိုလ်စိတ်ဆနှပါဟုတ်ကဲ့စိတ်အမိကိုမေးတာကျမတို့ကအခုအကုသိုလ်စိတ်အကြောင်းပြောနေလို့အကုသိုလ်စိတ်အရေးအတွက်နဲ့ပြောရင်ဆနှပါမေးခွန်းကိုဗာမေးလဲဆိုတာသိရမယ်။မမစ်စရုပ်ကိုစိတ်ပဲဖော်ပြပါဆိုစိတ်ပဲရေး။အမီးတင်ချာနဲ့တကွဖော်ပြပါဆိုရင်အရေးအတွက်ထည့်ရေး။မေးခွန်းကိုနားလည်အောင်ဖတ်ရတယ်မမစ်စရာ။မေးခွန်းဒါဆိုလို့ရှိရင်အဲဒါဆိုလို့ရှိရင်အကုသိုလ်စိတ်ဟောလေဝေဒနာပေဒါကိုအမီးမျှတာဖော်ပြပါဆိုကျွန်တော်တို့အကုသိုလ်စိတ်ပဲဖြေရမယ်။တင်ချာနဲ့တကွဖော်ပြပါဆိုရင်အကုသိုလ်စိတ်12ပါ။ဟုတ်မင်းနော်။ရပြီနော်။ဒါဆိုသိပြီ။နံပါတ်1ဝေဒနာဗေဒဝေဒနာဘယ်နှမျိုးတွေ့လဲရှင်။3မျိုး3မျိုးတွေ့ပါတယ်။ဖော်ပြပေးပါရှင်။သောမနတဝေဒနာဥပိ္ပခာဝေဒနာသောမနတဝေဒနာအဲသောမနတဝေဒနာရဲ့ဥပိ္ပခာဝေဒနာရဲ့ဒေါမနတဝေဒနာရဲ့အရင်အတွက်နဲ့ပြောပါမယ်ရှင်။သောမနတဝေဒနာပါပါတော်မနတ်၄ပါပါ၄ပါပါဟုတ်ပြီရှင်ဥပိ္ခာဝေဒနာ၆ပါပါဟုတ်ပါတယ်ရှင်တော်လိုက်တာအဲဒေါမနတဝေဒနာ၅ပါပါဟုတ်ပါပြီရှင်မှန်လိုက်တာဟုတ်တယ်နော်နံပါတ်3သွားမယ်ယောဂဗေဒဆိုရင်ဘာကိုကြည့်ရမလဲယောဂဗေဒဆိုရှင်တက္ကပါတ်ပါဘုရားအဆက်မပြတ်ဝေပြုတ်ပါတန်ပြယုတ်ဝေပြုတ်ပါမှန်ပါတယ်ရှင်ဒါဆိုလို့ရှိရင်တန်ပြယုတ်လည်းရှိတယ်ဝေပြုတ်လည်းရှိတယ်တန်ပြယုတ်ကိုတန်ပယောဂလို့လည်းခေါ်တယ်ဝေပြုတ်ကိုဝေပယောဂလို့လည်းခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်အရေးအတွက်နဲ့မိမယ်ရှင်တန်ပြယုတ်ဘယ်နှပါးရှိပါလဲအခုလို့ဆို7ပါးရှိပါတယ်တန်ပြယုတ်7ပါးရှိပါတယ်ဝေပြုတ်ဘယ်နှပါးရှိလဲရှင်4ပါးပါတယ်အောင်းလိုက်တော့7ပါးမဟုတ်ဘူးလားအဲ့ဒီလိုပဲဝေဒနာပေဒတော့ကလည်းဝေဒနာမှာသောမနတက၄ပါးဥပိ္ပခာက၆ပါးအဲဒေါမနတက၂ပါးပေါင်းလိုက်တော့၂ပါးမပြည့်ဘူးလားဟုတ်တယ်နော်အဲ့လို၁၂ပါးပြည့်နေရမယ်နော်ယောဂပေဒမှာလည်းဒီလိုပဲတံပယုတ်က၈ပါးဝိပယုတ်က၄ပါးပေါင်းလိုက်တော့၂ပါး၂ပါးမလို့၁၂ပါးပြည့်အောင်ကျွန်တော်ကရှာရမယ်ပြီးရင်သင်္ခါရပေဒသင်္ခါရပေဒဆိုရင်အာအာနဲ့တောက်ရှာရမယ်ဟုတ်ပါလို့ရှင်အာနဲ့တောက်ရှာတဲ့အခါမှာအရေးအတွက်နဲ့ပြောပါရှင်အတ္တခရိကမာပါပါမာပါအတ္တခရိကမာပါလေဘာပဲရှိသေးလဲစဉ်းစားပါဦးဒီကရာဝိမုတ်စိတ်ကနှစ်ပါးပြလိုက်တာဟုတ်ကဲ့ပါရှင်သင်္ခါရဝိမုတ်စိတ်ကနှစ်ပါးစုစုပေါင်းတော့12ပါးသင်္ခါရပိဒါဆိုအဲ့လိုပြည့်စုံပြောပြရမယ်ပြီးရင်ဟေတုဗေဒဟေအကြောင်းဟေတုမာရှိ၃ပါးရှိတယ်ဆိုရင်လောဘဒေါသမောဟဘာဟေဒေါသဒေါသဟေမောဟဟေပါအာဘီဒီအတွက်နဲ့ပြောမယ်ရှင်လောဘဟေကစစ်ပါဘောဓဟိတ်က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 ဘောဟုတ်ပြီနော်ဒါဆိုရင်တယုတ်ခွဲလေးကျင့်တတ်ပြီမို့လားရှင်ခါသင်္ကန်းစာတစ်ခုပြီးတိုင်းတစ်ခုပြီးတိုင်းတယုတ်ခွဲလေးကျင့်နေအကုန်လုံးရမယ်ရှင်အဲ့ဒီလိုတယုတ်ခွဲလေးကျင့်လို့ရှင်ကျမတို့ဒီမေခွန်းပိုင်းကိုပူဇော်ပြီးတာနဲ့အတူတူပဲရှင်ဓမ္မမင်းရှင်များဟုတ်ပြီနော်ဒါဆိုရင်နဲ့ဓမ္မမင်းရှင်များရှင်ကျမတို့ဟာပေါ့ဒီညာဘက်စမင်နာ7ရဲ့ညာဘက်ကော်လံလေးလေးကျင့်ငန်းကတော့အကုသိုလ်စိတ်12ပါးကိုဒူးစိုက်နဲ့တွဲပြီးတော့ပြီးတော့မှမေခွန်းဟောင်းလေးတွေလေးကျင့်မယ်နော်နော်ကျမအစာလေးတွေအရင်ပြီးအောင်ပူဆော်လိုက်မယ်နော်နောက်ပတ်လောက်မှမိကုန်းလေးကျင့်ပြမယ်နဲ့တူပါလေဟုတ်ပြီနော်ဒါဆိုရင်စမျက်နှာ7ညာဘက်ကော်လံလေးမှာစေတနာတဲ့
စေတနာဆိုတာစိတ်ပါပဲတဲ့အတူတူပဲဒါကြောင့်မို့စေတနာစိတ်လို့ရေးပေးထားတယ်သင်္ခါရဆိုတာပြုလုပ်တာပါတဲ့ဒါကြောင့်မို့သင်္ခါရရဲ့အဓိပ္ပာယ်ကံဆိုတာတတိကျန်ပါတယ်တဲ့ဒီအပေါ်စာကြောင်းလေးကိုရပြီနော်အောက်မှာစိတ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကအကုသိုလ်စိတ်12ပါအခုလေ့လာနေတာလीအကုသိုလ်စိတ်12ပါအောက်မှာရေးပေးထားတယ်လောဘဒေါသမောဟမူလတဲ့သင်္ခါရအောက်မှာတဲ့ဒုစရိုက်၁၀ပါးကိုတဲ့ကမ္မပဋ္ဌမြောက်အောင်ပြုမယ်တဲ့ကာယဝစီမနောဒုစရိုက်ဒုဆိုတာမကောင်းသောစရိုက်ဆိုတာအကျင့်ဒုစရိုက်ဆိုတာမကောင်းသောအကျင့်၁၀ပါးရှိတယ်တဲ့ကမ္မပဋ္ဌဆိုတာပြုလုပ်တာကမ္မပြုလုပ်လိုက်မယ်ဆိုရင်เนี่ยธรรมมิสิญญาရှင်บาหมยอดทวบีเลยสุโลရှင်เนี่ยอกุตุกันหมยอดทวบาบีเตอกุตุอโจไปတော့มั้ยเตธรรมมิสิญญาดิติยามล่ะရှင်เปลี่ยนปั้วไปมั้ยดาติสาเมปั้วด้วยมาปาบูมามิสุโลติโพด้วยเสดนาဆိုတာစိတ်စိတ်လို့ပြောရင်ကျမတို့อ่ะအခုอกุตุစိတ်12ပါးကိုပူဇော်နေတာမို့လို့อกุตุစိတ်12ပါးအဲ့ဒီမှာလောဘမှုစိတ်ဒေါသမှုစိတ်โมหမှုစိတ်ပါသင်္ခါရဆိုတာပြုတ်လောက်တာတဲ့အဲ့ဒီဘာနဲ့ပြုတ်လုံမလဲတဲ့မကောင်းသောအကျင့်၁၀ပါးနဲ့ကံမြောက်အောင်ပြုတ်လုံမယ်တဲ့ကမ္မပဋ္ဌာဆိုဟုတ်ပြီနော်အဲ့ဒီအခါကျရင်အကုသိုလ်စိတ်၁၂ပါးကိုအပေါင်းလေးနဲ့ပြောထားတယ်ဒုစရိုက်၁၀ပါးနဲ့တွဲဆက်ပြီးတော့ပြုတ်လောက်တိုက်တဲ့အခါမှာကျင်းတဲ့အကုသိုလ်ကံမြောက်တော့မယ်တဲ့ဓမ္မမင်းရှင်များရဲ့ဟုတ်ပြီနော်ဒါဆိုရင်ဒုစရိုက်၁၀ပါးဆိုတာဘာလဲဆိုတာကျမတို့သိခွင့်ရတော့မယ်ဓမ္မမင်းရှင်များအဘိဓမ္မာရတ္တသင်္နန်းတက်ထားတဲ့ဓမ္မမင်းရှင်များသိပါတယ်ဒါပေမဲ့ဒီမှာဘာထူးလာပြီလဲဆိုတာအဲ့ဒီတော့ကဒုစရိုက်၁၀ပါးဆိုတာကျမတို့ကကာယဘယ်နှပါဒုဝစီယဘယ်နှပါမနောကဘယ်နှပါပဲသိပြီးတော့ဒီမှာတော့အသေးစိတ်ရအောင်မှားတော့စာလုံးပေါင်းကအစာကြည့်ရတော့မယ်ရှင်ဟုတ်ပြီနော်ဓမ္မမင်းရှင်များဒါဆိုစာမျက်နှာစနစ်ကလေးကိုကျေးဇူးပြုပြီးတော့ဖွင့်ပေးပါရှင်လုံးလုံးစေကြည့်လိုက်လို့ရှိရင်ဟဲမြားတွေကလည်းအဲဟိုနေရာထိုးထားဒီနေရာထိုးထားပေါ့နော်မြားကလည်းအမဲရောင်မြားလေးဖြစ်နေတယ်အဲအဆက်ကလေးတွေလည်းဖြစ်နေတယ်ဒါတွေဘာမှမကြည့်နိုင်ဘူးဓမ္မမင်းရှင်များခေါင်းစင်လေးတွေနဲ့ကျမပြောတာလေးပဲအရင်လိုက်ကြည့်ဟုတ်ပြီနော်ဒါဆိုရင်ကော်လာနှစ်ခုခွဲကော်လာနှစ်ခုခွဲပေးထားတယ်စေဒနာတဲ့သင်္ခါရဟုတ်ပြီနော်စေဒနာရဲ့အောက်မှာအကုသိုလ်စိတ်ဒီမကောင်းသောစိတ်လို့ရေးပေးထားတယ်။သင်္ခါရရဲ့အောက်မှာဒုစရိုက်၁၀ပါးမကောင်းသောအကျင့်၁၀ပါးတဲ့ရေးပေးထားတယ်။ဟုတ်ပြီနော်။စေတနာရဲ့အောက်မှာမဲမဲလေးနဲ့ရေးပေးထားတယ်လောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်အကုသိုလ်စိတ်တွေ။ဟုတ်ပြီနော်။ညာဘက်မှာဒီမှာခေါင်းစင်မဲ့ပူဇော်သွားအောင်မယ်နော်။ကာယဒုစရိုက်ပြီးရင်ဝစီဒုစရိုက်ပြီးရင်မနောဒုစရိုက်ဟုတ်ပြီနော်ဒုစရိုက်က3ပါစိတ်ကလည်း3ပါဒုစရိုက်ကလည်း3ပါစိတ်ကလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်သင်္ခါရအောက်မှာဒုစရိုက်ကကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ကျမတပါးချင်းစီပူဆိုတော့မယ်ကာယဒုစရိုက်3ပါရှိတယ်တဲ့ပါဠိကြီးပဲအရင်ပူဆိုပါမယ်ကျွန်တော်ဘာမှမကြည့်နိုင်အောင်ရှင်းပါနာတိပါတအဒိနာဒါနကာမေတုမိစ္ဆာစာရပါဠိပဲကြည့်အောင်နော်ဘောင်းကာယဒုစရိုက်၃ပါးပြန်ပူဇော်ပေးမယ်ရှင်ပါနာတိပါတအဒိနာဒါနကာမေတုမိစ္ဆာစာရဘောင်းကာယဒုစရိုက်၃ပါးပြန်ဆက်ကြည့်မယ်ရှင်မုဒါဝါဒပိတုနာဝါစာဟရုတဝါစာတန်ဖတ်ပလာပဘောင်းဝစီဒုစရိုက်၄ပါးပြန်ပူဇော်ပေးမယ်ရှင်မုဒါဝါဒပိတုနာဝါစာဟရုတဝါစာတန်ဖတ်ပလာပဘောင်းဝစီဒုစရိုက်၄ပါးအဘိစာပြာပါဒမိစ္ဆာဒိဋ္ဌိဘောင်းမနောဒုစရိုက်၃ပါးအဘိစာပြာပါဒ
မိစ္ဆာဒိဋ္ဌိဘောင်းမနောဒုစရိုက်၃ပါးကျမအစဆုံးပါဠိပဲပူဇော်ပြမယ်ရှင်ပါဏာတိပါတအာဒိနာဒါနကာမေတုမိစ္ဆာစာရဘောင်းကာယဒုစရိုက်၃ပါးမုဒါဝါဒပိတုနာဝါစာဖရုတဝါစာတံဖတ်ပလာပဘောင်းဝစီဒုစရိုက်၄ပါးအဘိဇာပြာပါဒမိစ္ဆာဒိဋ္ဌိဘောင်းမနောဒုစရိုက်၃ပါးကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးမနောဒုစရိုက်၃ပါးဘောင်းဒုစရိုက်၁၀ပါးစာလုံးပေါင်းလေးတွေပြန်ကြည့်မယ်ရှင်ပါဏာတိပါတတကိုသတိထားပါရေးချမပါဘူးနာကြီးမှာရေးချပါတယ်ပါတွေမှာပဆောက်တွေမှာရေးချပါပါဏာတိပါတရေးပြီးတော့လေ့ကျင့်ပါနော်မမေရှင်များပြီးရင်အဒိနာရေးချပါတယ်နော်ဒါနကာမေတုမိစ္ဆာစာရမုဒါဝါဒပိတုနဝါစာရှင်းပါတယ်စာလုံးပေါင်းပြီးရင်ဓမ္မမေရှင်တို့ကြားဦးမှာပါဖရုတ်တာလို့အများခေါ်တန်ကြားဘူးတယ်ရှင်းကျမတို့လည်းအရင်တော့အဘိဓမ္မာပါဠိမတက်ခင်ကတော့မသိဘူးပေါ့နော်အခုစာလုံးပေါင်းတေတေချာချာကြည့်လိုက်တော့မှဖောက်ထုတ်ရာခေါင်ရည်တချောင်းဝင် root ဖက် root ပဲအတန်ထွက်မယ်သူ့အနောက်မှာတကတလုံးနဲ့တအကြီးမဟုတ်ဘူးဒါကြောင့်မို့ဖရုတဝါစာဖရုလို့ပဲအတန်ထွက်မယ်နော်ဖရုတ်လို့အတန်မထွက်ဘူးနော်ဒီမမီစင်ဖရုတဝါစာဟုတ်ပြီနော်ဒီမမီစင်များဖောက်ထုတ်နော်ဒီမမီစင်များပြီးရင်အောက်မှာနံပါတ်9တာရေးမတ္တာတန်ပါဆောက်ကဟာလေတန်ဖောက်ထုတ်ကပါဆောက်ကအတတ်တတော်ဖောက်ထုတ်ရေးပါဆောက်တတော်ဖတ်တန်ဖတ်ရမယ်နော်ပါဆောက်ရေးပါတန်ဖတ်ပါလရေးချာလာပါဆောက်ရေးပါတန်ဖတ်ပလာပါရပြီနော်မမေစင်များတန်ဖတ်ပလာပါဟုတ်ပြီဒါဆိုရင်ကျမမစ္စတို့ပါဠိတိသွားပြီအဘိဇာအဘိမာအာယအဘာကုံလုံးကြီးတင်ဇာခွဲတတ်တော်ဘိတ်ဇမျက်ဇွဲရေးချစာအဘိဇာဗျာပါဒရှင်းနေရှင်မိစ္ဆာဒိဋ္ဌိခဏခဏမြင်ဘူးနေပြီမိစ္ဆာဒိဋ္ဌိဒိဋ္ဌိတိမာဒိဋ္ဌိဖြစ်တဲ့အတွက်ကြောင့်လည်ရစ်ပါရမယ်နော်ကျမမစ္စများကျမပူဇော်ပေးပြီးသားပါဒါဆိုရင်ဒုစရိုက်၁၀ပါးကိုအတိတ်ပဲလေးကြည့်မယ်ရှင်မမေဆွေတို့လည်းအတူတူတွဲပြီးတော့ပူဇော်ပါအဲရက်တူတင်နှမ်းမှလည်းပူဇော်ပြီးသားဖြစ်တယ်အတိတ်ပဲတွဲရင်လည်းနားလေလေတွဲတဲ့ကြောင့်ကျမအများကြီးမပူဇော်တော့ဘူးဘာလို့ဆိုသူ့ရဲ့တကယ်သိရမယ့်တရားပူဇော်ရမှာမဟုတ်လို့အချိန်ကြောင့်ဟုတ်ပြီနော်ဒါဆိုရင်ပါဏာတိပါတာသူတစ်ပါးအသက်ကိုတမင်တသက်ညင်းပန်းနေဆက်တပြတ်မှုအရိဏာဒါနာသူတစ်ပါးဤဥစ္စာကိုခိုးဝဲတိုက်ခိုက်လက်ပတ်ယူမှုကာမေတုမိစ္ဆာစာရကာမဂုဏ်တို့၌မှားယွင်းစွာပြုကျင့်မှုမုဒါဝါဒသူတစ်ပါးအကျိုးပြည့်ပြားအောင်မဟုတ်မမှန်လိမ်ညာပြောဆိုမှုပိတုနာဝါစာသူနှစ်ဦးညီညွတ်မှုကွဲပြားအောင်ချော့ပြစ်ဂုဏ်တိုက်စကားပြောဆိုမှုခရုတဝါစာမကြဝမနာတာကြံတန်းစွာပြောဆိုဆဲရေးကျင်းမောင်းချင်းချောင်းငောင်းငမ်းမှုတန်ဖက်ပလာပပိစုတ်ပန်တန်တရာကောင်းကျိုးချမ်းသာနှင့်မဆက်သောအနစ်ကင်းသောတိမ်ပြင်းသောစကားကိုပြောဆိုမှုအဘိဇာသူတပါးဤစည်းစိမ်ဥစ္စာဇနီးမယားတို့ကိုမတရားလှည့်ပတ်ယူရန်ကြံစည်စိတ်ကူးမှုဗျာပါဒသူတပါးပျက်စီးသေးခြင်းဆင်းရဲဒုက္ခရောက်ရန်ကြံစည်စိတ်ကူးမှုမိစ္ဆာဒိဋ္ဌိအယူအဆမှားယွင်းမှုအကုသိုလ်စိတ်ဆက်နှစ်ပါးကိုဒုစရိုက်၁၀ပါးနဲ့တွဲရင်အဲဆံမရဲ့ဘယ်ဒုစရိုက်ကဘယ်အကုသိုလ်ကြောင့်ဖြစ်တာလဲဒုစရိုက်၁၀ပါးကိုစိတ်က၃မျိုးလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်မမစ်ဆီတို့မြားလေးကိုနောက်ဆုံးမှကျမတို့ကြည့်မယ်အခုကြည့်ရင်မမစ်ဆီတို့ဇဝေဇဝါဖြစ်သွားမှာဖြစ်တဲ့အတွေ့အကြောင်းသင်္ကေတအတူလေးကျမမမစ်ဆီတို့ကိုအဲပေးပါမယ်အဲကိုစရာဖြိုးရှင်အဲပထမစင်ဒုစရိုက်သင်္ကေတအတူလေးကိုဖွင့်ပေးပါရှင်ဟုတ်ကဲ့မပါမမီဆွေများဒါလေးကိုကျေစုပြုပြီးတော့ကြည့်လိုက်ပါအတူကောင်းကြမ္မတ်နီးများလောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်၃ပါးကာမေမိစ္ဆာအဘိဇာ
လောဘကြောင့်ဖြစ်တာအနံပါတ်၁ပါနံပါတ်၂ကိုဆက်ပြီးတော့ကြည့်ပါမယ်ရှင်ဒေါသမှုစိတ်ကြောင့်ဖြစ်သောဒုစရိုက်၃ပါပါဏာဖရုဗျာပါစုဒေါဒုအယင်ခံနံပါတ်၃မောဟမှုစိတ်ကြောင့်ဖြစ်သောဒုစရိုက်၄ပါကျမပြန်ပြင်ပေမဲ့မမှီတော့ပါဘူးဓမ္မမိတ်ဆွေများအဲ့မှာကြည့်လိုက်ပါနံပါတ်3အဒိမူတာကျမပုတ်ကလေးတွေချထားတယ်ရှင်အဲ့ဒီမှာတန်နဲ့ဖာကတွဲရမှာကျမပုတ်ကလေးချတာမှားသွားလို့ပြီးရဲ့အနောက်မှာပုတ်ကလေးချပြီနော်ပြီးတလုံးထဲကိုပုတ်ကလေးချမယ်တန်ဖာကတွဲရမှာဟုတ်ပြီနော်ဓမ္မမိတ်ဆွေများမောဟမှုစိတ်ကြောက်ဖြစ်သောဒုစရိုက်၄ပါအဒေမူတာပိတံဖာပိကတလုံးတံဖာကတလုံးလောဒောနှစ်တံပါကျမရှင်းပြမယ်စိတ်မပူနဲ့နော်အခုဒါလေးပဲတည်ထားပြီးတော့ဓမ္မမိတ်ဆွေများကြည်ထားပေးပါနောက်တစ်ခါပူဇော်ပေးပါမယ်ရှင်အတူကောင်းကျမနှင်းဟုတ်ပြီနော်လောဘမှုစိတ်ကြောက်ဖြစ်သောဒုစရိုက်၃ပါကာမေမိစ္ဆာအဘိဇာလောဘကြောက်ဖြစ်တာသောတမှုစိတ်ကြောက်ဖြစ်သောဒုစရိုက်၃ပါးပါဏာဖရုဗျာပါစုဒေါဒုအယင်ခံမောဟမှုစိတ်ကြောက်ဖြစ်သောဒုစရိုက်၄ပါးအဒိမူတာပိပိတလုံးနဲ့เนาะဓမ္မမိတ်ဆွေများတန်ဖာကိုတွဲလိုက်เนาะတန်ဖာအဒိမူတာပိတန်ဖာအခုကျမပုတ်ကလေးချတာမှားနေတယ်เนาะဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့ရေးတဲ့အခါကျရင်ခွဲပြီးတော့ရေးလိုက်ပါလောဒောနှစ်တန်ပါမမစ်ဆိုဒါလေးကိုခုလောလောဆယ်တည်ထားပြီးရင်အချိန်အားဖြင့်လဲเนาะ9:48ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်အဲကျမနောက်ပတ်ကြမှာကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒုစရိုက်၃ပါးကိုလောဘကြောင့်ဖြစ်တဲ့ဒုစရိုက်ကိုခွဲထုတ်မယ်ဒေါသကြောင့်ဖြစ်တဲ့ဒုစရိုက်ကိုခွဲထုတ်မယ်မောဟကြောင့်ဖြစ်တဲ့ဒုစရိုက်ကိုခွဲထုတ်မယ်ပါဏဖရုဗျာပါစုစာပါဏစွာပါဏတိပါဒဖရုစွာဖရုတဝါစာဗျာပါစွာဗျာပါဒနော်နံပါတ်3မှာအဒိန်ဆိုတာအဒိနာဒါနမုသာဆိုတာမုသာဝါဒပိဆိုတာပိသုနာဝါစာတံဖာဆိုတာတံဖတ်ပလာပနံပါတ်1ကကာမေဆိုတာကာမေတုမိစ္ဆာနံပါတ်1ကကာမေယကာမေတုမိစ္ဆာစာရမိစ္ဆာကမိစ္ဆာဒိဋ္ဌိအဘိစ္ဆာကအဘိစ္ဆာပဲရပြီနော်မမေဆွေများပြီးရင်နောက်ပတ်ကြရင်ဒူးစရိုက်စမေးပွဲမှာမေးတယ်နော်မမေဆွေများစမေးပွဲမှာမေးတာဖြစ်တဲ့အတွက်ကြောင့်မမေဆွေများဟာပေါ့နော်ဟိုဒီပါဠိလေးရဲ့အဲသူ့ရဲ့ဘာကြောက်ဖြစ်တာလဲကိုအဲမမေဆွေများကြိုတင်ပြီးတော့လေ့ကြည့်ထားပေးပါရပြီနော်ဒါဆိုဒီနေ့သင်ခန်းစာဒီမှာရပ်ပါမယ်နောက်ပတ်ဒီအာကုတ္တစိတ်ဆက်နှပါးကိုဒူးစရိုက်၁၀ပါးနဲ့တွဲပြီးတော့ပြုလုပ်ပြီးတဲ့အခါမှာကျမတို့မေခွန်းနည်းနည်းလုပ်ပြီးရင်မမေဆွေတို့ရက်တို့မှလည်းမတင်ရတဲ့အဟိစိတ်ဆက်ရှိပါအဲ့ဒီအဟိစိတ်ဆက်ရှိပါဒီအင်မတန်အရေးကြီးတယ်ရှင့်အဟိစိတ်ဆက်ရှိပါရရင်အဲ့ဒီအဟိစိတ်ဆက်ရှိပါဓမ္မမိတ်ဆွေတို့ပဋ္ဌာန်းမှာလည်းပူဇော်ပေးခဲ့ပြီးပါပါဆက်တန်နာဟုတ်ပြီနော်ဓမ္မမိတ်ဆွေများဇော9ချိန်တရားရင်အဲ့ဒါတွေကိုတီးခွင့်ရမယ်ဓမ္မမိတ်ဆွေများအဟိစိတ်ဆက်ရှိပါရမှအနောက်ကဝီထိပိုင်းကိုရမှာရှင်ဝီထိရမှာမမေအပကိမ့်မိုင်ကိုရမှာပကိမ့်ရမှာဝီထိရမှာဖြစ်တဲ့အတွက်ကြောင့်နောက်အပတ်ကျေးဇူးပြုပြီးတော့အဟိစိတ်ဆက်ရှိပါတင်တဲ့အခါမှာဓမ္မမိတ်ဆွေတို့ကမပြတ်မကွက်တက်ရောက်ပါဟောလေဟိုစာလေးရောတတ်တယ်နော်ချက်ချင်းလဲနားလည်မလွယ်တာဖြစ်တဲ့အတွက်ကြောင့်မမေဆွေတို့တည်တည်ချာချာကျွန်မတင်ပေးပါမယ်မမေဆွေတို့လည်းရအောင်ကြိုးစားပြီးယူမှာဖြစ်တဲ့အတွက်ကြောင့်နောက်အပတ်တော့တင်နန်းလေးမဖြစ်ပါနဲ့နော်ဟုတ်ပါပြီရှင်မမေဆွေများအဲဒါဆိုလို့ရှိရင်ဒီနေ့သင်ခန်းစာပြီးပါပြီမမရှင်များကျမတို့ဖရာရှစ်ကိုတင်နန်းပေးပါမယ်။ဆာမျက်နာတတလင်းချိတ်ကိုပဲပြန်ဖွင့်ပါမယ်ရှင်။ဆာမျက်နာတတလင်းချိတ်တင်တန်းပြီးဆုံးချိတ်ဟုတ်ပြီနော်။အနန္တောအနန္တ၅ပါးရှစ်ကိုဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယိုတိမြတ်နိုးလက်ဆုံးမိုး၍ရှ िख ိုးကြတော့ပါဤအရှင်ဖျား
ယနေ့ယခုအဘိဓမ္မာဒေသနာတော်ကို나ယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်းဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတန်တန်းသူတန်တန်းသားများပြုခဲ့ဘူးသောဒါနကုသိုလ်ပြုနေဆဲဖြစ်သောဒါနကုသိုလ်စောက်တည်ခဲ့သမျှစောက်တည်နေဆဲဖြစ်သောသီလကုသိုလ်ပွားများအားထုတ်နေသောဘာဝနာကုသိုလ်ဝေယဝစ္စသီလကုသိုလ်ဝေယဝစ္စကုသိုလ်လို့အားပေးကြသူများဤသီလကုသိုလ်ဓမ္မမိတ်ဆွေများဤနော်သင်ကြားရသောဓမ္မမိတ်ဆွေသင်္นานသူသင်္นานသားများဤအဘိဓမ္မာသင်္ကန်းစာများကိုသင်ကြားရသောဓမ္မတဝနာကုသိုလ်ဆရာမဤသင်ကြားပြသပေးသောဓမ္မဒေသနာကောင်းမှုကုသိုလ်အစုစုတို့ကိုအားလုံးကြာကြာသမျှအမြယူရောမူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြာသမျှအမြယူရောမူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြာသမျှအမြယူရောမူကြပါကုန်လောသာဓုသာဓုသာဓုဓမ္မမိတ်ဆွေများကျမ်းမာချမ်းသာပြီတော့ယနေ့ယခုအဘိဓမ္မာတရားတော်များကို나ယူသင်ကြားရသောအကျိုးသည်ဓမ္မမိတ်ဆွေတို့နိဗ္ဗာန်ရောက်ရာရောက်ကြပါရမီအထောက်အကန့်ကောင်းများဖြစ်ကြပါစေရှင်โอเคไปเรียนสุเนปิยาค่ะค่ะมิสเซมยาเนเอสိတ်ပိုင်းကတော့နောက်တစ်ပတ်မှာပြန်လဲဆုံတွေ့ပြီးတော့မနေ့ပိုင်းရုပ်ပိုင်းမှာပြန်လဲဆုံတွေ့ပါမယ်ရှင်ရုပ်ပိုင်းမှာလည်းပြီးခဲ့တဲ့ဘက်ကမီးပြတ်သွားတဲ့အတွက်ကြောင့်စိတ်မပူပါနဲ့ပြန်ပြီးတော့သင်ပေးမယ်အထူးကောက်ကလေးနဲ့လည်းတွဲဖက်ပြီးတော့ပူဆော်ပေးမယ်အရာလည်းချက်ပေးမယ်เนาะမิสเซมยาโอเคပါရှင်ဒီမှာပြန်လဲဆုံတွေ့ပါမယ်ရှင်တင်ပါတယ်ဆရာမရှင်โอเคပါချက်ရပါလိမ့်ရှင်မွေးရွှေတို့ဆရာမဥစ္စာအဘိဓမ္မာဆောင်အုပ်ရဲ့ပဋ္ဌာန်းဆောင်အုပ်ရဲ့ဆရာမဟိုလိုချင်ပါသေးတယ်ရှင်နေလားရန်ကုန်လားရှင်အာဆရာမနေဆိုရင်လည်းအရောက်ပို့ပေးလားမသိဘူးရှင်အပို့ပေးတယ်ကျမလေးဗိုက်ဘာဂရုမှာတော့တင်ထားသေးတယ်ဒီနေ့တတုပ်ပို့လိုက်ပြီရှင်ဟုတ်ကဲ့နေကိုပို့ချင်ပါတယ်ဆရာမနောက်ပတ်သင်္ကန်းဆက်ဖွင့်မယ်ဆိုရင်တို့တက်ချင်လို့ပါတဲ့အခုဟုတ်ကဲ့ဟုတ်ကဲ့မီတော့ဦးပေါ့ဟုတ်ဟုတ်ရပါတယ်ဟိုလေးစိတ်မပူနဲ့နော်ဟိုနိုင်နေရလို့ရှိရင်ကျမတို့ကပြန်သင်ပေးပါမို့လို့လေနော်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်နေဖုန်းနံပါတ်လေးမှတ်ထားပြီးပြီလားရှင်သိလားရှင်နေဆရာမဒေါ်ဟန်နီအောင်ရဲ့ဖုန်းနံပါတ်မသိသေးဘူးရှင်ဒေါ်ဟန်နီအောင်ရဲ့ဖုန်းနံပါတ်ဟုတ်ကဲ့အခုမှတ်လိုက်ပါနော်ဆမဒေါ်ဟန်နီအောင်ဟုတ်ကဲ့39ဟုတ်ကဲ့6039 39 1095โอเคไอ้มามาลุยาบาเลยရှင်ยางกงส่วนยินเนาะจม้าโหจม้าโทรนัมเบอร์โทรลุยาบาเลยရှင်อ๋อဟုတ်แกบาเจซุติ่นบาเลยရှင်เสี่ยมาโอเคบาရှင်เบเนยะแลရှင်จ้ายตงงาบาရှင်อ๋อဟုတ်แกบา